တင်နန်းဆရာဒေါက်တာစောလင်းထေရောက်ရှိလာပါပြီ။ဒီနေ့သာသနာတော်နှစ်2566ခုနှစ်ကောစာတက္ကရာ1384ခုနှစ်ကဆုံလပြည့်ကျော်၈ရက်ခရစ်နှစ်2022ခုနှစ်မေလ22ရက်နေ့နိကာယဝေဒဂုဒီပလိုမာတင်နန်း38ရက်နေ့မြောက်တင်နန်းဖြစ်ပါတယ်ဗျာ။သူဖြစ်ပါ၍နမောတတသုံးချိန်ရွတ်ဆိုဘုရားကတော်ကတင်နန်းအားဖွင့်လှစ်ပေးနိုင်ပါရန်လေးမြတ်ယူသေးစွာလျှောက်ထားပန်ကြားအပ်ပါသည်။နမောတတသုံးချိန်ရွတ်ဆိုဘုရားကတော်ကတင်နန်းအားဖွင့်လှစ်ပေးနိုင်ပါရန်လေးမြတ်ယူသေးစွာလျှောက်ထားပန်ကြားအပ်ပါသည်။နမောတတသုံးချိန်ရွတ်ဆိုဘုရားကတော်ကတင်နန်းအားဖွင့်လှစ်ပေးနိုင်ပါရန်လေးမြတ်ယူသေးစွာလျှောက်ထားပန်ကြားအပ်ပါသည်။အမေရှင်ကမြင်ရတာမြင်နော်မြင်ရပါတယ်ကောင်းကောင်းမြင်ရပါတယ်ဟုတ်ကဲ့မြင်ရပါတယ်အမေရှင်မြတ်အားလုံးမင်္ဂလာပါခင်ဗျကျွန်တော်တို့ဒီကနေ့ကတော့ဓမ္မပဒတင်ကြားမယ်တနင်္ဂနွေနေ့ဖြစ်ပါတယ်ဓမ္မပဒဘာသာရပ်မှာကျွန်တော်တို့အခုဒီကနေ့က၅ခုမြောက်ဖြစ်တဲ့ဘာလဝတ်ကိုရောက်ရှိနေပါပြီအဲ့တော့ပြီးခဲ့တဲ့အပတ်ကကျွန်တော်တို့ကြံနေခဲ့တဲ့ဒီပုပ္ဖဝတ်ကဒီ3နဲ့ပုံဖဘက3ဝိတုနဲ့ဒီပုပ္ဖဝရဲ့အနှစ်ချုပ်ကိုလာမဲ့အပတ်ကြမှာအဲဆမာကြီးဝင်ပါလိမ့်မယ်အခုဒီပွင့်နေသဖြင့်ခမ်းမကြီးနဲ့ပါဝင်များနေတဲ့အတွက်ဒီတစ်ပတ်ကျွန်တော်တို့ဘာလဝက်ကိုကြော်ပြီးတော့မှဝင်လိုက်တာဖြစ်ပါတယ်เนาะအဲ့တော့ဘာလဝက်မှာ၅ခုမြောက်ဝက်ဖြစ်ပါတယ်အဲဘာလဝက်မှာတော့ကျွန်တော်တို့ဝိတုအဖြစ်15ဝိတုပါတယ်ဩကာရာအဖြစ်ဆိုလို့ရှိရင်ကျွန်တော်တို့16ကာထာပေါ့เนาะအဲဒီမှာအများစုကတော့တဝိထုတကာတာတွေများပါတယ်အဲ့တော့ဒီကနေ့ကတော့ကျွန်တော်တို့ကာရာနဲ့ဝိထုတွေအဲရောက်တဲ့လောက်ဓမ္မမိတ်ဆွေတို့ကျွန်တော်တို့ဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်ပထမအဦးဆုံးကတော့အဲအညာတရပုရိသဝိထုပေါ့နော်အညာဝရပုရိသဝိထုအညာဝရအညာတရပုရိသဝိထုရဲ့ကာရာတော်လေးကဒီဃာဇာကရတော်ရတ္တိဒီဃံတန်တတယောဇနံဒီဃောဘာလနံတန်တာရောတတ္ထံမအဝိဇာနာတံကျွန်တော်တို့ကာရာလေးကိုအရင်ပူဇော်မယ်ပူဇော်ပြီးမှပဲဝိထုကျောင်းလေးတွေကိုအရင်ထက်နည်းနည်းလေးတော့เนาะပုံစံလေးနည်းနည်းပြန်ပြောင်းပြီးတော့မှဒီတစ်ပတ်ကျွန်တော်တို့ဒီဇိုင်းလေးနည်းနည်းပြောင်းထားပါတယ်အဲ့တော့ဒီဃာဇာကရာတော့ရတ္တိတဲ့ဟမ်ဒီဃာဇာကရာတော့ရတ္တိဆိုတော့အဲ့မပြောတဲ့ပုဂ္ဂိုလ်အတွက်မြစ်တာရှည်လျားတယ်ဇာကရာတော့အဲ့မပြောပြီးနိုးချားနေတဲ့ပုဂ္ဂိုလ်အတွက်ဆိုရင်တဲ့ရတ္တိလို့ခေါ်တဲ့မြစ်သုံးရန်ဟာဒီဃာအလုံးရှေလျားပါတယ်တဲ့ညသုံးရံတရက်တောင်မရှိဘောเนาะညတာခဏလေးပဲအိမ်ပြောတဲ့ပုံကိုအတွက်ဆိုလို့ရှင်အဲ့ညခဏလေးကတော်တော်ရှည်တယ်လို့ခံစားရပါတယ်တဲ့အဲ့ဒီလိုပဲတန်တတခยีပင်မန်းနေတဲ့ပုံကိုအတွက်ဆိုလို့ရှင်ယောဇနံလေးခေါလောက်အကွာဝေးပဲရှိတယ်တယူဇနာခยีဟာအလွန်ပဲဒီကံရှည်လျားပါတယ်တဲ့အဲ့ဒီလိုပဲတတ္ထမံသူတော်ကောင်းတရားတွေကိုအဝိဇာနာတိနာဝိဇာနာတိမသိတဲ့ပုဂ္ဂိုလ်ဒီဘာလာနဲ့မသိတဲ့သူမိုက်တရားဆိုရင်တန်တာရောဒီကောတန်တရားဟာရှည်လျားတယ်တဲ့အဲ့တော့ဒီဟွာလေးကကျွန်တော်တို့ဒီဝိတုရဟာလေးကိုကျွန်တော်တို့ဒီမှာအရင်ဆုံးဟွာပို့ပေးပါမယ်အဲPDF ဖိုင်လေးအရင်ပို့ပေးပါမယ်နော် PDF ဖိုင်လေး screenshot ပါညာဆိုလို့ရှိရင်နည်းနည်းလေးအဲဟွာဖြစ်မှာဆိုလို့ကျွန်တော်တို့ဒီမှာPDF ဖိုင်လေးကိုအခုချက်ပေါက်မှာပို့ပေးထားပါတယ်အဲ့တော့ဒီကာရာတော်လေးကတော့ရိုးရှင်းပါတယ်ကာရာမှာအရင်ကြီးတော့ဟိုခက်စစ်တွေလည်းမပါဘူးအရင်ကြီးဖော်ရမယ်
ပါဠိခက်ခက်ခဲခဲတွေလည်းမပါဘူးအဲ့မပြောတဲ့ပုဂ္ဂိုလ်အတွက်မြစ်တာရှိလေရတဲ့ဒါဓမ္မမိတ်ဆွေတို့ကျွန်တော်တို့မြန်မာစကားပုံနေတဲ့မှာတော့အများကြားဘူးနေတဲ့အာဖြစ်ပါတယ်နော်ခီးပြင်းမှန်တဲ့ပုဂ္ဂိုလ်အတွက်ဆိုရင်လည်းတယူဇနာခီးပဲဖြစ်ဖြစ်တိတ်ကိုရှိလေရတယ်တယူဇနာမဟုတ်ဘူးအဲခြေလန်းဆယ်လန်း15လန်းတော့မလန်းနိုင်မလန်းကျင်တော့ဘူးလေတိတ်ပြီးပြင်းမှန်နေတယ်ဆိုရင်လေအဲ့လိုပဲသူတော်ကောင်းတရားကိုမသိခဲ့တဲ့မသိတဲ့ပုဂ္ဂိုလ်အတွက်ဆိုလို့ရှိရင်တန်တရားအလွန်ရှိလေရတယ်အဲ့တော့ဒီအားနေပြီးတော့ကျွန်တော်တို့ဒီဂါရာနေကဂါရာနေပြီးတော့မှအရင်ကြီးရှော့ရှော့ထွေထွေရှင်းပြစရာမပါပါဘူးအဲ့တော့အဲ့ဒါဆိုကျွန်တော်တို့ဒီကရာဘယ်လိုဖြစ်ပေါ်လာတာလဲကျွန်တော်တို့အဲကျွန်တော်တို့ဝိတုနောက်ကြောင်းလေးကိုလေ့လာကြည့်မယ်ဆိုရင်ဒီအင်္ဂတပုရိသဝိတုကမြတ်စွာဘုရားရှင်သာဝတိပြည်စည်းဝင်ကျောင်းတော်မှာတရင်သုံးတဲ့အချိန်မှာဒီကရာတို့လေးကဖြစ်ပေါ်လာတာဖြစ်ပါတယ်အဲပတေရဏီကောသလမင်းကြီးနဲ့မထင်မရှားအင်္ဂတအမျိုးသားတူပေါ့နော်ပုရိသတူအဲ့ဒီပုဂ္ဂိုလ်တူအကြောင်းပြုပြီးတော့မှဒီဝိတုလေးနဲ့ဂါထာလေးတွေဖြစ်လာတာပေါ့နော်အဲ့တော့တစ်ချိန်မှာဒီကောသလမင်းကြီးကသူ့ရဲ့စင်ဖြူကြီးကိုစီးပြီးတော့မှဒါရှင်ဘရင်တွေရဲ့ထုံးစံအတိုင်းပေါ့နော်တိုင်းပြည်ကိုဟိုပါပေါ့တိုင်းငံလှည့်လေတာတွေရှိတာပေါ့နော်သူလည်းအဲ့လိုပဲလက်ရာကြီးပြီးတော့တိုင်းငံလှည့်လေတယ်အဲ့တော့လှည့်လေတဲ့အချိန်မှာဘရင်တွေလာလို့ရှိရင်လည်းထုံးစံအတိုင်းပေါ့နော်ဘရင်ဆိုတာတာမန်အဖြစ်ရတော့ဒီတရားနဲ့ဟိုညီတဲ့ဘရင်ဆိုရင်တောင်တန်ယုံကတော့တိုင်းသူပြည်သားတွေချစ်ကြတာပဲလေအဲ့တော့သူ့ဆိုရင်လည်းအဲ့လိုပဲကောသလမင်းကြီးကအော်လာတယ်ဆိုလို့ချင်းအကုန်လုံးနောက်ကနေပြီးတော့လိုက်ပြီးတော့မကြည့်ကြပါကြပေါ့နော်အဲ့လိုရှိတော့ဟိုမောင်မဲရိုက်ပုတ်ပြီးတော့မလာကြနဲ့သွားကြတော့ပြောရင်တော့မှအနောက်ကနေတကောက်ကောက်နော်ဘရင်နောက်ကလိုက်တဲ့သူတွေပါတယ်အဲ့လိုရှိတယ်လို့ပြောတယ်အဲ့မှာဒီဟိုကောသလမင်းကြီးကတနည်းရောက်တဲ့အခါကျတော့ဒီပြတ်သက်ပေါ်မှာပေါ့နော်အဲအမျိုးသမီးတယောက်သူ့ကိုထွက်ကြည့်တော့တွေ့လိုက်တယ်တွေ့လိုက်တော့ဘရင်ကလည်းပြန်ကြည့်တော့ဒီအမျိုးသမီးကိုအရန်သဘောကျသွားတယ်နော်အဲ့အဲ့မျိုးသမီးကိုသဘောကျသွားတော့မူမက်တွေမေးတယ်ဒီမျိုးသမီးကိုသွားပြီးတော့မေးစမ်းယောက်ျားရှိလားမရှိလားပါညာသွားမေးခိုင်းတဲ့ခါကျတော့သွားပြီးမေးတဲ့ခါကျတော့အဲ့မျိုးသမီးကအဲဒီလင်းရှိတဲ့အမျိုးသမီးဖြစ်တာအိမ်တော်ကြပြီးသားအမျိုးသမီးဖြစ်တော့တားဆိတ်ညစ်သွားတာပေါ့နော်ဘယ်လိုလုပ်ရမလဲနော်ဒီမျိုးသမီးကိုလည်းသဘောကျတယ်နော်ဟိုသူကလည်းပဲအဲအိမ်တော်ကလည်းရှိပြီးသားဆိုတော့အဲ့ဒါနဲ့သူကဥပဒေမင်းနဲ့စဉ်းစားပြီးတော့မှဒီသူ့ရဲ့အမျိုးသားကိုခုနကသူနှစ်သက်တဲ့မိမရဲ့အမျိုးသားကိုဟိုမင်းခါစားယောက်ျားပေါ့နော်မင်းခါစားယောက်ျားပြီးခန့်တယ်ယောက်ျားကတပီတော့မလုအဲကျွန်တော်မျိုးမလုပြရစီတဲ့ဘာညာပေါ့နော်အဲ့မှာတောင်းပန်နေမလုပြရစီနဲ့သူစင်းဘွားမှာပဲနေပြရစီဆိုတော့မရအောင်အမျိုးသားကလည်းတိတယ်သူမိမအရန်ချောမန်းအောင်တိတယ်ဒီဘရင်ကြီးကကောသလမင်းကြီးကသူမိမကြောင့်သူ့ကိုမင်းခါစားယောက်ျားခန့်အောင်လည်းတိတယ်နော်မင်းခါစားယောက်ျားဆိုတော့အချိန်မရွေးရှင်ဘရင်နားမှာတခုမားတာနဲ့သူကဟိုမင်းမြင့်မင်းထန်တင်ပါဦးအသက်ခံနိုင်တာဖြစ်တဲ့အတွက် तू ကအဲ့လိုပေါ့ကြောက်လန့်ကြောက်လန့်နဲ့နေနေရတာပေါ့နော်အဲ့တော့မရောလိုချင်တဲ့အတွက်လင်ကိုမင်းခါသာယာသူတန်းပြလိုက်တဲ့အနေထားပေါ့ဒါကောသလမင်းကြီးအဲ့မှာတနေ့ကျတော့ तू ကရှင်ဘရင်ကြီးကထုံးစံတိုင်းပေါ့နော်ဒီခုနအညာတရပုရိသလေးကိုဟိုမင်းမြင့်မင်းနဲ့သိအောင်ဆိုပြီးစဉ်းစားပြီးတော့မှတယူဇနာလောက်ရှိတဲ့ခရီးမှာဒီတိုင်းပြည်ရဲ့တယူဇနာလောက်တဲ့ခရီးမှာကုမှုဒရာဂျာပန်နဲ့အရုဏဝတီလို့ခေါ်တဲ့မြေနီလေးရှိတယ်အဲ့ဒါကိုသွားယူဒီနေ့အရောက်ပြန်လာခဲ့အဲဆိုပြီးတော့မှမင်းမလာလို့ရှိရင်မင်းကိုတတ်မယ်ပေါ့အစတဖြစ်ပေါ့နော်မင်းတန်ပေးမယ်ပေါ့ဒီလိုပြောလိုက်တဲ့ခါကျတော့အဲ့မှာဒီမင်းခါယောက်ျားလေးကအိမ်ကိုပြန်ပြေးတယ်ပြန်ပြေးတော့ဟိုမှာထမင်းတော့မကြက်သေးဘူးမကြက်သေးတော့အဲ့ထမင်းမကြက်သေးတော့မနူးမနဲ့ထမင်းတွေဟိုဘာလဲထုတ်ပိုးပြီးတော့နော်ထုတ်ပိုးပြီးတော့အဲ့မှာအပြေးတက်တာအပြေးတက်တာနော်ပြန်အကြမမီမှာဆိုလို့အပြေးတက်ပြီးတော့သွားတယ်သွားတော့လမ်းကြီးရောက်တဲ့ခါကျတော့အဲသွားနေနေပဲထမင်းကအဲ့မှာလမ်းပေါ်မှာကျက်သွားတယ်လူဒီထဲမှာပြထားတာပေါ့နော်ခကြီးကလမ်းပေါ်မှာတွေအဲထမင်းကလမ်းပေါ်မှာတွေကျက်သွားတယ်အဲ့တော့ခကြီးကိုတထောက်နားတဲ့အချိန်ကျတော့ तू ကဘာလုပ်လဲဆိုတော့ဟိုကျွန်တော်တို့မြန်မာလူမျိုးဗုဒ္ဓဘာသာတွေရဲ့ထုံးစံတိုင်းပေါ့နော် तू ကထမင်းတို့ဖြီးပြီးစားကန်ပြီးမှ तू ကစားဦးစားပြားလေးကိုဖယ်ထားတယ်အဲ့ဒါလေးကအကောင်းမွန်တဲ့အလေးအထလေးပေါ့ကျွန်တော်တို့ဗုဒ္ဓဘာသာအတွက်ဟောစားဦးစားပြားလေးကိုဖယ်ပြီး तू ကစားလိုက်တယ်စားနေတုန်းမှသူ့ဘေးနားမှာဒီတခြားခကြီးသွားတယောက်ရောက်လာတဲ့ခါကျတော့ तू ကခုနစားဦးစားပြားဖယ်ထားတာလေးကိုဟာလာပါမိတ်ဆွေကျွန်တော်စာဦးစာပြချန်တာတွေကိုခင်ဗျားကိုကြွေးပါတယ်ပါညာပေါ့နော်အဲ့လိုလှူလိုက်တယ်လှူလိုက်ပြီးတဲ့အပြင်ကအဲ့ဆွမ်းတဆုပ်ကိုကျန်တဲ့ထမင်းတဆုပ်ကိုအဲ့မှာဘေးနားမှာရှိတဲ့မြစ်ထဲမှာအဲ့ငါးတွေကိုကြွေးလိုက်တယ်ကြွေးလိုက်ပြီးတော့သူကကြံရမရဖြစ်နေအဲ့ချိန်မှာဒီအရုဏမီမြေနီတို့ကုမှုတို့ကြာပန်းတို့ဆိုတာလောလောကူကူရတဲ့မျိုးမဟုတ်ဘူးနော်အဲ့တော့ဟိုငကားပြီမှာရှိတယ်လို့ကြားဘူးတာပေါ့နော်ကြားဘူးတဲ့အခါကျတော့သူကနောက်ဆုံးမှာအဲ့ဒီသမီးတွေပါစားတော့ပြီးလူတန်းပြီးတဲ့အခါကျတော့ तू ကအဲ့မှာအကျယ်ကြီးអော်ပြီးတော့မှမြစ်ဘက်ကိုလှည့်ပြီးတော့မှ तू ကတစ္ဆာတွေဆိုတဲ့ခုနကပြောတဲ့လူတဲ့ဟိုဟာကိုအဲဒီဒါနတွေကို तू ကအမျှဝေပြီးတော့ပေါ့နော်အဲ့မှာ
ပါလေဟိုဒီခီးသွားတွေကိုလည်းစားဥစားပြားကိုလူတယ်ခုနကလည်းငါးတွေကိုပေးလူတယ်အဲ့ဒီအလူဟာအလွန်မုံမြတ်တယ်အဲ့ဒီအလူရဲ့အမြတ်ကိုခမားတို့ယူပါကျွန်တော်ကတော့ဒီကုမှုတော်ဂျပန်နဲ့အရုဏမြေကြီးကိုဆောင်ပေးပါဆို၃ချိန်လောက်အကျယ်ကြီးអော်ကြီးပြောတယ်ပြောတော့အဲ့ချိန်မှာကျွန်တော်တို့ငကားမင်းကြီးကကြားသွားတာပေါ့နော်ကြားသွားတော့ငကားမင်းကြီးကပေါ်လာပြီးတော့ဒီပုရိသလေးကိုဒီဒီဟိုဟွာလေးပေါ့နော်မင်းခါရောက်ကြအောင်မေးတယ်မေးတဲ့ခါကျတော့အကြောင်းစုံသူကရှင်းပြတယ်ရှင်းပြတဲ့ခါကျတော့နောက်ဆုံးမှာငကားမင်းကြီးကဒီခုနပြောတယ်မင်းခါယောက်ျားလုတ်ခဲ့တဲ့ဒီကုသိုလ်တွေကိုတာရု၃ချိန်ခေါ်ပြီးတော့မှသူလိုအပ်နေတဲ့အရုဏဝရီမြေနီလေးရဲ့ကုမှုရာဂျာပန်လေးပေးလိုက်တယ်နော်ရသွားတယ်ပေါ့ရသွားတဲ့ခါကျတော့သူပြန်ပြေးလာတယ်ပြန်ပြေးလာတော့သူ့စိတ်ထဲမှာခုနကာရာထဲမှာပါတယ်လို့ပေါ့တယူဇနာခီးဆိုတော့ဟိုမှာဂျာပန်ရခဲ့တဲ့နေရာနဲ့ဒီမြို့နေရာတယူဇနာပဲกว่าအဲ့ဒီတယူဇနာกว่าတော့သူ့မှာဟိုတော်တော်နဲ့မရောက်ဘူးလို့ထင်ရတာပေါ့နော်ခုနတယူဇနာခီးရဝေးတယ်ဆိုတာဒီကနေလာတာပေါ့နော်တယူဇနာတော်တော်နဲ့မရောက်နိုင်ဘူးဟိုမှာဗာလဲညနေရက်လဲစောင်းနေပြီတကားကလဲပိတ်တော့မယ်တယူဇနာပြန်လဲမရောက်နိုင်အဲ့လိုဖြစ်တာပေါ့နော်အဲ့ချိန်မှာဒီကောသလမင်းကြီးကဥပေတမြင်နဲ့အဲ့နေကြမှာဟိုဟိုဟာဟိုဗာလဲကျွန်တော်တို့မြို့တကားကိုအစောကြီးပိတ်တယ်အစောကြီးပိတ်ဘရင်ကိုယ်တိုင်တော်တယ်ပဲခက်ပြီအစောကြီးပိတ်တယ်တမင်တကားသူ့ကိုကြောက်ချခြင်းတာဟုတ်အစောကြီးပိတ်တဲ့ခါကျတော့အဲ့မှာဒီခုနပြောတဲ့မင်းခါယောက်ျားမြို့ထဲဝင်လို့မရတော့ဘူးဘလို့မှဝင်လို့မရတဲ့ခါကျတော့အပြင်ဒီကျောင်းမှာအိတ်လိုက်ရတာပေါ့နော်ဘုန်းကြီးကျောင်းမှာသွားအိတ်လိုက်ရတယ်။သွားအိတ်လိုက်ရတော့အဲ့မှာကောသလမင်းကြီးအဲ့ညမှာသူကကိုကောင်ပြန်မလာတော့ဘူးလေ။ပြန်မလာနိုင်ခါကျသူကဝမ်းသာအဲတမျိုးစိတ်လှုပ်ရှားတမျိုးပေါ့။နောက်ရကြရင်တော့ဟိုကောင်တော့တက်ရပြီ။တက်ပြီးရင်တော့ဟိုဟိုအမျိုးသမီးကငါရတော့မယ်ပေါ့။ဆိုပြီးတော့အဲ့မှာသူကတဏှာရာဂစိတ်တွေဟုံးထားပြီးသူမှအိတ်မပြောနိုင်ဘူးဖြစ်နေတာ။နော်။ခုံပြီးတော့ပေါ့နော်ဒီလိုဖြစ်မှာပေါ့။အဲ့တော့အဲ့ချိန်မှာ तू ကအဲ့မပြောဖြစ်နေတဲ့အချိန်မှာမိုးကလည်းတော်တော်နဲ့မလင်းနိုင်ဘူးဟုတ်လားမိုးလင်းလို့ရှိရင် तू ကဟိုကောင်ကိုတတ်ပြီးတာနဲ့ဟိုမှာမိမယူတော့မှာမိုးကမလင်းနိုင်ဘူးဖြစ်နေတာအဲ့မှာအဲ့ဒါပြောတော့မြစ်တာရှည်လျားတယ်ဆိုတော့ဒီလိုမျိုးပြောတာပေါ့နော်မိုးလင်းရင်မိမရတော့မှာမိုးကမလင်းနိုင်ဘူးတော်တော်နဲ့အဲ့ချိန်မှာကျွန်တော်တို့ဟိုဒုသနာတော်ဆိုတဲ့အတန်ကြီးကိုကြားတယ်အဲ့တော့ပြောတာပြောတယ်ကျွန်တော်တို့ဒီဝိထုကဓမ္မမိတ်ဆွေတိုင်းဒိုင်းကြီးပါကြားဘူးတယ်ဝိထုပဲဒုသနာတော်ဝိထုဒီအင်ညာတရာဘေကုဝိထုရဲ့နောက်ခံဝိထုပါလေအဲ့တော့ဒုသနာတော်အတန်ကိုကြားရတဲ့ခါကျတော့သုံးတန်အတိုင်းပဲကောသလမင်းကြီးကသူ့ရဲ့ဒီပရောဟိတ်တွေဘာတွေမေးတဲ့ခါကျတော့ပရောဟိတ်တွေကဘာသာကြားတွေလေဘာသာကြားတွေတေချာလည်းမသိဘူးဒုသနာတော်ဆိုတာဘာမှန်းကိုမသိဘူးမသိဘူးလို့ပြောရင်လည်းပဲရှင်ဘရင်ရဲ့အထင်သေးခြင်းကိုခံရမယ်ယာရုချတာတွေဘာတွေခံရမယ်ဆိုတော့အဲ့မှာဟိုပါပေါ့နော်ဟိုရှင်ဘရင်ဘရင်ကြီးပေါ်တာဒုသနာတော်ဆိုတဲ့အတန်ဒါဘရင်ကြီးဟိုပါပေါ့အတန်အနေရရှိတယ်ဆိုတဲ့အဓိပ္ပာယ်မျိုးပဲအဲ့တော့ရစ်ပူဇော်လို့လို့တယ်ရစ်ပူဇော်လို့လို့လဲဆန်နှမျိုးဆန်နှမျိုးတစ်မျိုးတစ်မျိုးတစ်မျိုးတရာစီစုစုပေါင်း1200ပေါ့เนาะစုစုပေါင်း1200ကိုရစ်ပူဇော်ရမယ်အဲ့ဒီမှာကျွန်တော်တို့စင်နေမြင်းနေနွားလားတွေဆိုပြီးတော့အမှအမျိုးမျိုးတွေရှိတယ်ပေါ့เนาะအဲ့မှာတလေးဆန်ကြီးပဲ10မျိုးပြီးတဲ့ခါကျတော့တတို့သားတတို့သမီးဆိုတော့ယောက်ျားလေးနဲ့မိန်းကလေးပေါ့ပေါင်းရင်စုစုပေါင်း12မျိုးတစ်မျိုးတစ်မျိုးတရာစီဆိုတော့1200အဲ့မှာဟိုဘယင်းအဲ့လိုပြောတော့ဘယင်းကလည်းဟိုတေးမှာကြောက်တယ်လေပေါ်သလားမင်းရတေးမှာကြောက်တဲ့ခါကျတော့ရှင်ဘယင်းဆိုတော့အဲ့မှာကျွန်တော်တို့ပြီးတော့ကောသလမင်းရဲ့သူကနှစ်ပြည်တော်မင်းပြနှစ်ပြည်တော်မင်းနှစ်ပြည်တော်မင်းဆိုတော့ကောသလတိုင်းနဲ့ကာတိတိုင်းနှစ်တိုင်းကိုသူကပိုင်တယ်နှစ်ပြည်တော်မင်းဆိုပို့ပြီးတော့มาဟောဖြစ်တာပေါ့เนาะဟိုပြည်နယ်ကလည်းကျယ်ပြန့်တော့အဲ့မှာသူကသူအမိန့်ထုတ်လိုက်တယ်ခုနကသူလိုချင်တဲ့နွားလားတွေဆင်းတွေမြင်းတွေအဲစိတ်တွေဝတ်တွေကြက်တွေအကုန်ပါတယ်เนาะအဲ့ဒီဟာတွေအကုန်လုံးရှာရှာပြီးတော့ပြည်ကြီးမှာအကုန်ချုပ်ထားတာအကုန်ချုပ်ထားတယ်လူတွေရောပဲလူ200ပါမှာပေါ့မျိုးသားတရာမျိုးသမီးတရာဆိုတော့အဲ့မှာအဲ့လိုတွေအများကြီးချုပ်ထားတဲ့ခါကျတော့ဟိုနွားတရားဩဝတ်တရားဩလူတရားဩနဲ့အဲ့ဩဟိတန်တွေကိုမန္လိကာမိဖုရားကြီးကကြားတော်တယ်မန္လိကာမိဖုရားကြားမေးတော်တာဘလို့တော့ဘာများဆိုတော့မေးတဲ့ခါကျတော့အဲ့တော့မှရှင်ဘရင်ကြီးကဖြစ်ပုံဖြစ်နည်းတွေကိုသိတဲ့ခါကျတော့မန္လိကာမိဖုရားကြီးကကောသလမင်းကြီးကိုသွားတယ်သွားပြီးတော့ဟိုပါပေါ့နော်ဆူတယ်ပြောရမှာပေါ့အခုကိစ္စကားနဲ့ဆိုရင်အာရှင်ကဟိုနှစ်ပြည်တော်ဘရင်ဖြစ်ပြီးဒီလောက်တော့ညံနေသလားတိုင်းပြည်နှစ်ပြည်ရဲ့မင်းဖြစ်ပြီးဒီလောက်တော့ညံနေသလားလူတယောက်ရဲ့အသက်ကိုတတ်ပြီးတခြားလူတယောက်အသက်ရှည်သွားတယ်ဆိုတာထုံးစံမရှိဘူးလောကမှာ။ဟောဟိုတယောက်ကိုတတ်ပြီးတော့မှကိုကအသက်40မှာတည်ရမယ်ဒီကသူ့ကိုတတ်လိုက်လို့ငါအသက်50ဖြစ်သွားတယ်ဆိုတာလောကမှာထုံးစံမရှိဘူး။ဒါမျိုးမရှိနိုင်ဘူး။ရှင်အဲ့လောက်တော့ညံနေသလားပေါ့နော်။အဲ့တော့ဒီလူမိုက်ပုံသားတွေကဘာလို့ယုံတာလဲပေါ့နော်။အဲ့တော့ဒီလူမိုက်တွေရဲ့စကားကိုယုံပြီးတော့မှတတ္တဝါတွေကိုမစင်းရဲစေသင့်ဘူး။အဲ့တော့ကိုယ့်ရဲ့အနီးနားမှာအနီးနားဆိုတာတဲ့ကိုအုတ်ချုပ်မင်းလုံးနေတဲ့တိုင်းပြည်မှာကိုအဗညူတာဘုရားရှင်ကိုယ်တိုင်ရှိနေတယ်ဒါဟိုရှိနေတယ်အဲ့တော့ဒီအနီးနားမှာကိုရှိနေတဲ့အတွက်
ဖယားရှင်ကိုရှောက်ပါလားပေါ့ဆိုပြီးအဲ့တခါကျတော့ဘုရင်ကြီးကတေမာကြောက်တဲ့ခါကျတော့နောက်ရက်အဲ့ဒီမိုးလင်းပြီးသူနဲ့ပြောပြီးချင်းပဲချက်ချင်းဖယားစီသွားပြီးတော့အခြေအနေတွေအကုန်ရှောက်ထားပါတော့နော်ဒီလိုဒီကြောင်းရှောက်ထားတဲ့ခါကျတော့မှအဲ့မှာမြတ်စွာဘုရားပြောတယ်အဲ့တော့မင်းကြီးကြားရတဲ့နော်ဒုသနာတော်ဆိုတဲ့အတန်ဟာအသက်အန္တရာယ်ရှိစီတဲ့အတန်မဟုတ်ဘူးအဲ့တော့အရင်တော့ကဒီမကောင်းမှုပြုမှုတဲ့ပုံကိုယ်တွေဟာအခုမှအဲ့ဒီမကောင်းမှုရဲ့အကျိုးတွေပြန်ခံရပြီးတော့မှဟိုအယံစင်းရဲ့ပင်မလုံးတဲ့အတွက်မခံနိုင်တဲ့အတွက်အော်ဟစ်နေတဲ့အတန်ဖြစ်တယ်မင်းကြီးနဲ့တိုက်ရိုက်မသက်ဆိုင်ဘူးเนาะဒါကြောင့်မလို့ခုနရစ်ပူကြော်တာတွေပဲမလိုအပ်ဘူးပေါ့နော်ဆိုတဲ့အခါကျတော့မင်းဟိုဟာကရှင်ဘုရင်စိတ်ဝင်စားသွားတာအဲ့ပုံကိုယ်တွေကဘယ်လိုပုံကိုယ်တွေလဲရှင်ဘုရားပေါ့ဘာလို့လို့သူတို့ကအဲ့လောက်ထိစင်းရဲတဲ့ဒုက္ခတွေခံရတာလဲဆိုတော့အဲ့မှာအခုဒီမှာဓမ္မမင်းဆွေတို့မြင်တဲ့ဒီဟိုဟာလေးပေါ့နော်အဲဒီဒုသနာတော့ဇက်ထုတ်လေးပါဒီမှာပါလာတာပေါ့နော်အဲ့ဒီပုဂ္ဂိုလ်လေးယောက်ကသူတို့ကကတပမတ်စွာဘုရားရှင်လက်ထက်တုန်းကလူအသက်2000တန်းမှာသူတို့တငယ်ချင်းလေးယောက်ရှိတယ်တယောက်တယောက်ကိုသူကဂတိ40လောက်ကြီးချမ်းသာကြတယ်အဲ့ဒီတငယ်ချင်းလေးယောက်ကသူတို့ကတိုင်မင်ကြတရက်ကြတော့ငါတို့ဘာလို့ဝင်ကောင်းမလဲပေါ့နော်ချမ်းသာကြွယ်ဝတဲ့တိုင်မင်ကြတော့တယောက်တစ်မျိုးစီပြောကြတာတယောက်တစ်မျိုးစီပြောကြတဲ့အချိန်မှာနောက်ဆုံးတထေးတယောက်ပြောတဲ့စကားကိုအကုန်လုံးဝိုင်းပြီးတော့မှဟိုဘာလို့ပြောသဘောတူကြတယ်အဲ့ဒါဘာလဲဆိုလို့ချင်းအော်ငါတို့ဥစ္စာပစ္စည်းတွေပေါများတယ်တခြားတွေလုံးမနေတော့ဘူးငါတို့ဟာလာလောကမှာဟိုပစ္စည်းဥစ္စာမမမောတဲ့သူဆိုတာမရှိဘူးပစ္စည်းဥစ္စာမမမောတဲ့သူဆိုတာမရှိဘူးအဲ့တော့ငါတို့မှာပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေနဲ့အမျိုးသမီးတွေကိုဖျားယောင်းမယ်အမျိုးသမီးတော်မှာသူကသားမျိုးသမီးတွေကိုဒီမှာသူတစ်ပါးဇနီးများလို့ပြထားတာနော်တော်တော်ဆူဆူဝါးဝါးအဲ့တော့သူတစ်ပါးဇနီးများတွေကိုမှာဟိုပျော်ပါမယ်ပေါ့အဲ့လိုမျိုးအဲ့မှာ၄ယောက်သားတိုင်မြင်ပြီးတော့မှမသေးအသက်ရှင်ချိန်အသက်အနှစ်2000တိုင်တိုင်သူတော်ဘာမယားတွေချောပေးလာပေးဒီလိုမယားတွေကိုခုနလိုပေးကန်စွန့်ကျဲပြီးတော့မှအဲ့လိုပရဒါရကံပေါ့သူတော်ဘာမယားကျူးလွန်နေဆိုတော့ကာမိတုမိစ္ဆာစာရလည်းဟုတ်တယ်အဲ့တဲ့ဆိုးတယ်ပရဒါရကာရမိတုမိစ္ဆာစာရအပြင်မှာရိုးရိုးမဟုတ်ပေါ့နော်သူတော်ဘာမယားဆိုပူဆိုးတယ်ကိုကိုတိုင်းတီလာပြတ်တယ်လို့သူတော်ဘာမိသားစုပါပျက်စီးစေတယ်ဆိုတော့ကာမိတုမိစ္ဆာစာရတဲ့ပူဆိုးတယ်ပရဒါရကံကာမိတုမိစ္ဆာစာရကံတမျိုးပါပဲเนาะအဲ့တော့အဲ့ဒီပရဒါရကံကိုသူတို့2000တိုင်တိုင်ကျူးလွန်ကြကျူးလွန်ကြတဲ့ခါကျတော့အိုက်ကနေပြီးတော့တက်တန်းနေကုန်လို့အသေးလေးသေးရောတိတဲ့အတိုင်းပဲကျွန်တော်တို့အဝီစီရောက်သွားတာပေါ့เนาะအနှစ်2000တောင်ကျူးလွန်နေဆိုတော့တစ်ခါလုံးရင်တော့အကုသူကမရေမတော့နိုင်ပြန်ဆက်ရတာလीအနှစ်2000တောင်ကျူးလွန်လွန်ဆိုတော့အဲ့မှာသူတို့ဘဝကတော့စဉ်းစားစရာမရှိတော့ဘူးเนาะအဲ့မှာအဲ့ဒီ၄ယောက်ဒီတဲ့ဖျားတဆုနဲ့တဆုကြားမှာအဝီစီမှာဖြစ်ရတယ်အဝီစီမှာလွတ်ပြီးတော့လည်းမပြီးဘူးလောဟကုံပြီးငရဲမှာအဲ့ငရဲအိုးထဲမှာနော်ငရဲအိုးထဲမှာတခါထပ်ဖြစ်တယ်ငရဲအိုးမှာထပ်ဖြစ်တော့အဲ့ငရဲအိုးထဲမှာသူတို့ကဟိုပလုံးဆိုကြွားရလို့ရှိရင်ငရဲအိုးမျက်နှာပြင်ကနေဟိုအောက်ကန်းကျန်းပြင်အထိဆိုအနှစ်2000ကျတယ်ကျတဲ့ကာလငရဲအိုးကြီးကဘလောက်ထိနှစ်လဲဆိုတော့ဘလောက်ထိနှစ်လဲဆိုငရဲအိုးထဲကိုမြုပ်လို့ရှိရင်ကျန်းပြင်အထိရောက်ဖို့အနှစ်2000အဲ့ကနေအပေါ်ပြန်တက်လာရင်နောက်ထပ်အနှစ်2000အဲ့လောက်ထိကျတယ်တဲ့အဲ့လိုမျိုးသူတို့ကငရဲဒီလောကြီးလောဟကုံမီငရဲအိုးထဲမှာကြာပြီးအနှစ်2000အောက်ကိုဆင်းလိုက်နောက်ထပ်အနှစ်2000အပေါ်တက်လာလိုက်အပေါ်တက်လာလို့ဒီငရဲအိုးရဲ့မျက်နှာပြင်ကိုရောက်တဲ့အချိန်ကျတော့သူတို့တွေနောင်နာတွေရပြီပေါ့တဘောကနော်နောင်နာတွေရပြီးတော့ဂါရာတပုတ်စီရွတ်ဖို့စ조사တာစ조사တော့ဂါရာကိုအစုံမရွတ်နိုင်ဘူးအဲ့မှာတလုံးစီနော်အက္ခရာတလုံးစီပဲဂါရာတပုတ်စီကိုအက္ခရာတလုံးစီပဲရွတ်ပြီးတော့မှပြန်မြုပ်သွားပလုံးစီတစ်ခါနှစ်2000ပြန်မြုပ်သွားပြန်အဲ့လိုမျိုးဖြစ်တာပေါ့နော်အဲ့ဒီအကြောင်းကိုမြတ်စွာဘုရားဒါကောသလမင်းကြီးကိုရှင်းပြတာပေါ့เนาะအဲ့တော့ဂါရာတွေကတော့ကျွန်တော်တို့ဒီဝိတုကျောင်းနေရှေ့မှာဆိုလို့ဓမ္မမိတ်ဆွေတို့လည်းတီးပြီးသားဖြစ်တဲ့အတွက်ဂါရာတွေကိုကျွန်တော်ဒီမှာမရေးတော့ဘူးအဲရှားလို့ရပါတယ်เนาะနေရာအနှံ့မှာရှားလို့ရအဲ့တော့ဒုသနာတော့ဂါရာလေးတွေအပြည့်စုံမှာမြတ်စွာဘုရားကဒီကောသလမင်းကြီးကိုရှင်းပြတာပေါ့เนาะရှင်းပြတဲ့အချိန်ကျမှဒါကောသလမင်းကြီးအလွန်ထိတ်လန့်တန်ဝေကတွေရပြီးတော့မှအခုနကသူတော်ဘာမရားပုံမှာပြင်မာခြင်းနဲ့ပရဒါရကံသူစေတနာကိုဆွန့်လွတ်လိုက်တာပေါ့เนาะဆွန့်လွတ်လိုက်ပြီးတော့မှမြတ်စွာဘုရားရှင်စီမှာဒါသူဝန်ခံတယ်ပေါ့ရှင်ဗျာတပိတော့သဘောပေါက်ပြီဗျာတပိတော့အဲညတာရှည်ခဲ့တာသဘောပေါက်ပြီเนาะသူတော်ဘာမိမလိုချင်တဲ့စိတ်နဲ့မိုးမလင်းသေးဘူးဟာမိုးကမလင်းသေးဘူးကြားတာပေါ့เนาะမနဲ့ဆိုရင်အဆင်ပြေနေတာအဲ့လိုမျိုးပေါ့เนาะညတာရှည်ခဲ့တယ်သူတော်ဘာတမားလိုချင်တဲ့ပြင်မာတဲ့စိတ်နဲ့ညတာရှည်ခဲ့တဲ့အကြောင်းသိပါပြီဗျာပေါ့ရှောက်တဲ့အချိန်ကြတော့အဲ့မှာလည်းပဲအခုနာမင်းခါယောက်ျားပြီးခဲ့တဲ့ညကအဲ့မှာသွားပြီးအိတ်ခဲ့တာလေမင်းခါယောက်ျားကလည်းအနီးနားမှာရှိတယ်နားထောင်တာနားထောင်တော့အဲ့မှာမင်းခါယောက်ျားကလည်းတပိတော့လေနားလိုက်ပါပြီဘုရားပေါ့နော်တယူဇနာခကြီးဟာဘာလို့တလောက်ဝေးတာလဲမိမဇောနဲ့လေမိမဇောနဲ့တေမာကြောက်လို့တယူဇနာခကြီးကဝေးတယ်ထင်တာဟုတ်အဲ့တော့ကြောင့်မို့သ
तू आले भी नाले भाभी बो कोदला में आले नाले भाभी तो शाओ डे खाजारो मा ठी में सो अभिया अरे कोदला में जी ने इन्हां डरा बेकु इन्हां डरा पुरी दारु शाओ डे जगाना कु तंडी ओ नीनो ससे बिरो मा अगु डिगा जागरा डो साशी डे ओ डिगा राली बो नो डिगा राली कु डिगा जागरा डो रेडी डिगा तंडा दा योजन है डिगो बाला ने तंडा रो तड़म में आवी जाना डेंस उरे गारा रोली बु में सो अभिया का हो जारो मुबारे ऐमा कुना ब्योरे पुरी दाली का इन्हा ड्रा पुरी दाली का रो तोड़ा बड़ी भू जाऊ पारे चाबो गुरी ले बे तोड़ा बड़ी सादी ना ओ तड़मा तैयारी को पाँच साइंड वाजा बारे सुबियो डी गारा रो डी विटु लिया ऐलो निगों छोटा बारे ऐरो डी विटु ने डी गारा मा चनोरु पारी तिंगे ना युजामले गो काम यो गो ना पारी तिंगे ना युजामले सुरो चनो डी मावो ना चनो कौन अच्छे तिंगे ना चनो अम्मी ने स्वेट उठा डाल के शीरे अजी नो डाली रे चनो मस्सी जन हाउ गुड डी नो बाई मा चनो वो ना अच्छे यार ए डोरी लुली रे प्यार था रे और डमा मिस रो डी डी चनो रो निका रो डी डिप्लो माते ना मा सारें टिंग यार डी शीरे आई जा रे चिंग जा ये डी सारें टिंग ने बोगुरी डोर सो डाली ये दो मालि में मिमी पारी न्यारी ये रे चिंचाएं कुछ जनरू डिमा तेंगे ना फोटो ढारा ले रही हूँ ठे दो दोंजुलो यारा बनो तड़ाम तड़ा दोंजुलो यार बारे लगा जनो दोंदे चप्पे डे अटवा तमामी सुविधा नितेंगे ले जुलो यार दलो मनितेंगे में जुलो यार बारे और अरे इंजन ड्रा बुरी दा वेटु आ कामोंने डली ली देखूँ आ डी विटु नाप कह लिया नहीं ला रहे लोग डी लोले मैं सालू यार हूँ ना राजाओं में लोग चनरू तमाम इस रोड ही मम्मी ये साउ साबियारी जो ये अम्मी लोग मम्मी डे बोगो की दो बोगो लोए नी डे बोगो वो साबी मच्छे ना लुडामियों में पिया लिया साउ साबिया चंले बिरो मा लुडा� Pati dah na bo, no. Dalam we cuci cuci le sudah libo, no. Iya, kuku satu lagi ni dia. Dah bo, no. Dana ribu. Cacing, amir api bahme, no. Di dana alam mumiya deh tu di baham mian lincah mah dulu dah mahu sahu sahbiya luthare kudo, no. Oh, baham mian lincah mah mepihan ini, petara sirna kudo ini luthare alu pih deh tu. Cenam mian alu taru kolosin alam cuci me. Taja mulu, no. Taru kawa banyak suro, adi. Ayah ni cina dalih ujar lagi tak boleh, amya beli je ha, long jadi jadi sura, tengah dalih tu kulai cina tu jalan me, nara ka di lumai gu sejat ini dan dia mau de, no, pinya sih ojika macam dah, guna kodala minji ubo, kodala minji guna lumai bau nari tu abis tu mah sejat ini tu doh kaya tu mah, oh, oma cina tu mami suruh jabu lagi, sejat kau dah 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 mah di, sekarang aku mah sih de amu amya tu lebih pinya apa kaya nari. ใส่ใส่เด็กเก่าเนี่ยเลยเป็นเพียบูระใส่เด็กเก่าเนี่ยมวยประมาณนั้นเราคือดูเลยเป็นเพียบแค่ไหนสุดหรอดูตามแบบประมาณนั้นเนี่ยเราไม่เท่าไหนอะหรอเนาะเอาเก่าเท่าไหนอะหรอรูดีบาปาร์เลยไอ้รูดีเรื่องมันจะโน้ตดีแล้วตมารีชีเรปกูเรปากงบามาสุดหรออันมาตู้เออเปลี่ยนเปียไม่ประมาณนั้นอย่างเนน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 
ကျွန်တော်တို့တွေရရှိမှာဖြစ်တယ်ဒီဝိထုဒီကာရာနဲ့နောက်တကနံပါတ်4ပေါ့နံပါတ်4ကခုနမလိကာမင်းပြားကြီးကောသလမင်းကိုဆုတလို့ပေါ့နော်ဟိုတိုင်းမျိုးချုပ်မင်းလုပ်တဲ့သူတွေပညာနည်းလို့ရှင်အောက်ကလူတွေခံရတာပဲအောက်ကလူတွေခံရတာပဲနော်တီလာနည်းလဲခံရတယ်ပညာနည်းလဲခံရတယ်ကျွန်တော်တို့ဒီတဦးတယောက်ချင်းစီဒီကံတစ်ခုချင်းစီသွားသည်ဆိုတော့လဲပဲကျွန်တော်တို့အဖျားတော်ခတ်တယ်အကုန်လုံးအဖျားတော့ကတယောက်ကတအားကန်ဆိုးနေပြီဆိုအဲ့မှာပတ်ဝန်းကျင်အကုန်ခံရတာပဲလေဒါမျိုးတွေဘာမှမဆိုတုတ်တန်ဒီထဲမှာအများကြီးမြင်ပူပါလိမ့်မယ်အဲ့ဒါအစင်စင်ခွဲပြီးတော့မှဘယ်သူကန်ဆိုးတဲ့ကောင်လဲဆိုခွဲထုတ်ရတဲ့အစင်ဒီရောက်ကုန်တာလေအဲ့လိုမျိုးတွေအဲ့တော့ဆိုလိုတဲ့သဘောကတော့တယောက်ကိုကန်တစ်ခုစီဖြစ်ပေမဲ့ကန်လူတွေကတစ်ခုနဲ့တစ်ခုကျွန်တော်တို့ဟိုလူမှုအဖွဲ့အစည်းနဲ့နေတာဖြစ်တဲ့အတွက်ဆက်ဆက်ပြီးတော့မှပတ်သက်နေတယ်ဒါကြောင့်မလို့ကျွန်တော်တို့ဟိုတိုင်းမျိုးချုပ်မင်းလို့တဲ့သူရဲ့အရေးအချင်းအရလည်းပဲတိုင်းပြည်မှာရှိတဲ့တိုင်းသူပြည်သားပေါ်မှာတက်ရောက်တယ်ခုနကောသလမင်းကြီးဆိုရင်အဲရှောက်လို့တော့မှာလေသူခုနမန်လိကမိဖုရားကြီးတာမထိန်ကုလို့ရှင်ရှောက်လို့တော့မှာညံနေတဲ့အတွက်เนาะအဲ့လိုမျိုးဖြစ်တယ်
ကောသလာ မင်းကြီး တော့ တစ်စလဲ 6 လောက် ကုန်တယ် စားတာလဲ တော်တော် စားတယ် ပြောတယ် တော်တော် ဝါတုတ်ကြီးတယ် နော် ကောသလာ မင်းကြီး တော်တော် စားနိုင်တယ် ပုဂ္ဂိုလ်ပေါ့ နော် အဲ့လိုမျိုး ပညာ နည်းတဲ့သူ မင်း ဖြစ်လို့ရှင် တိုင်းပြည် အတွက် ဒါ မကောင်းဘူး ပေါ့ နော် တိုင်းပြည် ဆိုရင် တိုင်းပြည် မှာ ရှိတယ် တိုင်းသူ ပြည်သားတွေ အဲ့ အတွက် မကောင်းတဲ့ သဘော ရှိတယ် ဆိုတဲ့ ဟာ လေးလဲ ဒါ ကျွန်တော်တို့ မြင် ရလိမ့်မယ် နောက်တစ်ခု ဒါလည်း အရေးကြီးတယ် ပေါ့ နော် ဒီ နံပါတ် 5 လေး ဟာ လူ တစ် ဦး ကို အသက် ချင်း ပြည့် တခြား တစ် ဦး ရဲ့ အသက် ကို ယာ ချင်း ဆိုတာ လောက မှာ မရှိနိုင်ဘူး ဆိုတဲ့ ဟာလေးပေါ့เนาะဒါလေးလည်းမှတ်သားဖို့ရယ်ကောင်းတယ်မန်လီကမိဖုရားကြီးရဲ့မှတ်ချက်ကလေးပေါ့ဒါเนาะတအူးကိုတက်ပြီးတခြားတအူးအသက်ရှည်သွားတယ်ဆိုတာမရမရှိဘူးပေါ့เนาะနောက်တစ်ခုနံပါတ်6ကပရဒါရကံဟာအလွန်ယုံညံ့ကြောင်းဒီသင်္ကန်းစာလေးကိုကျွန်တော်တို့ရမယ်ပရဒါရကံဖြစ်တဲ့အတွက်ကိုကိုယ်တိုင်ယုံညံ့သွားတယ်လို့ဟိုဘက်ကမိသားစုလည်းပဲဟိုဘယ်လိုပြောမလဲဇက်အမျိုးဇက်ပါယုံညံ့သွားတ
Now the goo. The Yamadi dua, the Yago Madi Jenny Hudo, a John Jock, building the goo, Mabu. Mabu thing will Bumu Majuda, a bare label map, and they are Shiame, Nagaro, a good digarae, and Nichobe. Now so much, Piotali, that the man not Wizanati. Tatama de Yao, Madilogen, than they are she melu Piotarahu, to the Gondi Yao, Daddy, Nabak Condi, to the Gondi Yao, Madilogen. ยุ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 ย
ံဒန်လံကရိယာနတ္တိပါဠိတဟယတာတဲ့နော်အဲ့တော့မဟာကတ္တပဝိတုပါနော်စရံစရံတော်ကလျာဏမိတ်တာကိုရှာမိသောပုဂ္ဂိုလ်သည်တဲ့အတ္တနောမိမိထက်တေယံတိလအစရှိသောဂုံတို့ဖြင့်လူလွန်မြတ်သူကို၎င်းအတ္တနောမိမိနှင့်တတိတံတိလဆသောဂုံတို့ဖြင့်တူသောသူကို၎င်းစေနာတိကိစေယအကယ်၍မရညာအံကိုနှင့်တိလသမารီတူတဲ့ပုဂ္ဂိုလ်ဒိုရီမကိုထက်ကောင်းတဲ့ကိုထက်မြတ်တဲ့ပုဂ္ဂိုလ်မရခဲ့ဘူးဆိုရင်နဲ့နော်ဧကစရိယံတယောက်တည်းသာကျင့်ခြင်းကိုဒန်လန်မြဲစွာကရိယာပြုရာဤတယောက်တည်းပဲကျင့်ပါတဲ့ကိုထက်သာတဲ့လူကိုနဲ့တူတဲ့လူမရှိရင်တယောက်တည်းပဲကျင့်ပါတဲ့ကတ္တမအဘဲကြောင့်အဲ့ဒီလိုပြောရတာလဲဆိုရင်နဲ့ပါဠိမလိမ္မာသောပုဂ္ဂိုလ်ကိုနေတရာမှီ၍တဟယတအပေါင်းဖော်ဤဖြစ်ခြင်းဟုသောတိလဂုံကျေးဇူးသည်နတ္တိမရှိနော်သူလူမိုက်နဲ့ပေါင်းပြီးတော့မှသူတော်ကောင်းတရားရတယ်ဆိုတော့ထုံးတယ်မရှိဘူးတဲ့ဒါကြောင့်မလို့သူတော်ကောင်းတရားရှာမိတဲ့ပုဂ္ဂိုလ်ဟာမိမိနဲ့တိလတူတဲ့နော်တိလတူများတဲ့ပုဂ္ဂိုလ်နဲ့အတူအလားဝိဟာရိကနေနေတူဒီမဟုတ်မိမိထက်မြင့်မြတ်သူနဲ့အတူနေထိုင်နေထိုင်ဒိုဒီမဟုတ်တပါးတည်းပဲနေပါတဲ့အဲ့လိုမျိုးလူမိုက်နဲ့ကတော့မနေပါနဲ့လုံးဝเนาะအဲ့လိုမျိုးကျွန်တော်တို့မြတ်စွာဘုရားကဆုံးမထားတာဖြစ်ပါတယ်အဲ့တော့ဒီဒါရာရလေးကဘယ်လိုကြောင့်ဖြစ်လာတာလဲပေါ့เนาะသူ့ရဲ့နောက်ခံဝိတုလေးကျွန်တော်တို့ကြည့်ကြအောင်အဲ့တော့နောက်ခံဝိတုကဒါအရှင်မာကတ္တပပဲเนาะကျွန်တော်တို့သိကြတယ်အရှင်မာကတ္တပပဲဖြစ်ပါတယ်เนาะမြတ်စွာဘုရားရှင်ဇေတွင်ကျောင်းတော်မှာတရင်သုံးတဲ့အချိန်မှာဒီဒါရာရလေးဖြစ်ပေါ်လာပါတယ်เนาะအရှင်မဂတ်တဘကအဲ့ဒီမှာဒီကာတာဖြစ်ပေါ်တဲ့အချိန်မှာရာဇဂိုပြည်မှာတည်င်းသုံးနေကြပါတော့တပည့်နှစ်ယောက်နဲ့အတူရာဇဂိုပြည်မှာတည်င်းသုံးနေ။အဲ့ဒီမှာတပည့်နှစ်ယောက်ထဲမှာတပည့်တစ်ယောက်ကသူကတကယ်ကြိုးကြိုးစားစားရှင်မဂတ်တဘကိုအရန်ယူတည်ပြီးတော့မှနော်အရှင်မဂတ်တဘကိုအရန်ယူတည်ပြီးတော့မှတကယ်ဝကြီးဝင်းငယ်ကိုတေချာပြုစုတဲ့တပည့်တစ်ယောက်နောက်တစ်ယောက်ကကြတော့ဘယ်လိုခေါ်မလဲအလူလက်ဖက်နဲ့မျက်နှာလှုပ်တယ်လို့ပဲပြောရမှာပေါ့နော်။နောက်တစ်ယောက်ကကြတော့ तू မလှုပ်ခဲနဲ့ဟိုကောင်ကဟိုတစ်ယောက်ကဟိုအရှင်မာကတ္တပရေသုံးတက်ဖို့အတွက်ဟိုဗာလဲရင်နွေးတွေပါကြိုပြီးသွားလို့ရှင် तू ကအဲ့ဒါချောင်းချောင်းနေတာ။ပုံမှန်ကြိုပြီးသွားပြီဆို तू ကအရင်ဥအောင်သားတင်နေပါအရှင်ဘုရားရေနွေးကြိုပြီးပါကြီးဘုရားအဲရေချိုးပါဘုရားဒါမျိုးပေါ့ तू ကဟိုဘယ်လိုပြောမလဲ။အဲ့လိုပေါ့နော်လူလေတွေတအားကြနေပါပေါ့နော်။အဲ့လိုလူလေတွေကြလူလေကြတော့အဲ့ဒီဝိနည်းပြည့်စုံတဲ့တပည့်ကသူစဉ်းစားတယ်ဒီပုဂ္ဂိုလ်ရဲ့လှည့်ပြားတာတော့ငါဖော်ထုတ်မှဖြစ်တော့မယ်ပေါ့နော်ဖော်ထုတ်မှဖြစ်မယ်ဆိုတရက်ကြတော့ तू ကဟိုပေါ့နော်ဒီရေနွေးအိုးထဲမှာရေလေးနည်းနည်းလေးပဲထည့်ပြီးတော့တည်ထားလိုက်တယ်အဲ့မှာ तू ကနည်းနည်းလေးစုတဲ့ခါကျတော့ရေငွေ့တွေထွက်တယ်လေ
因为他的户特别吉祥的耶稣里面听的声音嘛，这里多少人兄弟啊，因为要来家不呢？多少人看见？先把盖子把多几个户嘛，把因为嘛没事。因为那里是垃圾的，什么因为也没事了哈，路皮咋来不？啊，门票了我啦，洗的时候估计嘛不马龙因为没洗，说哎嘛对吧？喏，没洗完呢洗的不喏？哎里面出院的时候标的把人家说先把盖子把输来的不喏？输来的盖对吧？哎嘛。过收嘛的路都无么差别呢，对吧？哎嘛，啊，我把路打理，我打理掉了路呢，我修的把伢子对吧？先把盖子把不嘛，谁收比较嘛先有买它，对没啵？先把盖子把不喏，所以那这些收完多的看家咯，因为对吧？现在这边都要都出家了，现在这边都要都出家了喏，先把盖子把这边呢要都出家了，哎呀，家了对吧？没来多，没来多比对吧？都都这把的脑壳里对吧？比较，先把盖子把也牛的起码多比对吧？มะฮุมะฮุมะฮุกาอุกาดิตั้วเปียวล่ะบ่เนาะโหอะမျိုးเนี่ยเมยดิอาชิมากะตะบะမျိုးเนี่ยเมยดิโหอะชิเมะมะลาอูล่ะมะเทียเมยจี้มะบ่าอูล่ะซอกูเจ้ามานี่มะกาวลูจังเกดิฮาอะลุซุบลูผิดลูเลยบาลุบี้อ่ะมะเลยซออ๋อบาหิงบาหิงบาหิงนี่ลุบไปอะล่ะซอเนี่ยกาวเลยเมยบ่ซออะล่ะเนี่ยโหชิมากะตะบะမျိုးเนี่ยดูเปียวได้หิงนี่อกงซีเซนไปล่ะซาดอกพวยอ่ะดิบ่หิงนี่อะบ่าวิน ซาดอกเวียรีซีซั่นไปแล้วไอ้ซาดอกเวียรีหิ้นเลียรียูวีแลมอกงซาบิจ้องเปลี่ยนมาไอ้เหล่านี้ชิมากะตะบะยังไม่ตีอยู่ไม่ตีเลยเนาะเอ้นาวเยจ้ะတော့ไอ้หลุเวอะชิมากะตะบะก็นาวเยจ้ะတော့ตรุอမျိုးเวซ้นกันเล่ได้คาจ้ะတော့อမျိုးเนี่ยเมยจ้ะတော့บ่ฮะอရှင်พี่อ่ะไม่เนี่ยเวนี่ไม่ก้าวอยู่เปล่าเลยไอ้ห่าเนี่ยเลยเนี่ยเบลูเบลูพี่หลุทุๆทะทางนี่เปลี่ยนผิดละเลยบาญาโหเมยได้คาจ้ะတော့ไอ้ตัวมาโห
အဲ့တော့ဒီဘက်မှာပေါ့နော်နောက်တဲ့ slide တစ်ခုမှာအဲဒီမှာပေါ့နော်စီစီလူတန်းတာတွေပါဒီမှာပါတာပေါ့နော်ဘာလို့အဲ့လိုလုပ်တာလဲအခုလိုမျိုးဝိညာဉ်ပြုပြီးစားတော့ခြင်းကိုမြတ်စွာဘုရားကဟိုလုပ်ထားတယ်အဲကျွန်တော်တို့ဝိနီးမှာဟောထားတယ်ဝိညာဉ်ပြုပြီးတော့မှတောင်းစားတောင်းရမ်းပြီးတော့မှစားသုံးတဲ့အမှုကိုမပြုအောင်ဘယ်အချိန်မှလဲဆိုရင်ကိုယ့်ရဲ့အမျိုးမဟုတ်ရင်ဘယ်ဟာကိုလှူပါလို့ပြောခွင့်မရှိဘူးကိုယ့်ရဲ့အမျိုးပဲပြောလို့ရတာကိုယ့်အမျိုးမဟုတ်တဲ့ဘုံငါဝတ်သားလေးဘလူလေးချက်ပေးပါတို့ပါတို့ယဟန်တို့မှာပြောခွင့်မရှိဘူးအဲ့ဒါကိုကျွန်တော်တို့ဝိညာဉ်ပြုပြီးတော့မှစားတော့တယ်လို့ခေါ်တယ်အဲ့ဒါမအပ်ဘူးပေါ့နော်ယဟန်နေနဲ့အဲ့လိုမျိုးဘာလို့လောက်တာလဲနော်ကိုယ်နဲ့မအပ်တဲ့ဟာကိုယ့်အမျိုးလည်းမဟုတ်ပဲနဲ့ဘာလို့အဲ့လိုဘာတွေချက်ပေးပါညာတွေဖဲ့ပြီးသွားပြောတာလဲပေါ့နော်အဲ့လိုမျိုးဟိုအရှင်မကတ္တပဆုဆုံးမာတာပေါ့ဆုံးမာတဲ့ခါကျတော့အဲသူကနောက်တစ်ခေါက်ထပ်ဆုစိတ်ဆက်စိတ်ဆိုးအောင်စိတ်ဆိုးလိုက်အဲ့နိုင်ဖြန့်ကြရင်တော့တွေ့မယ်ပေါ့နော်ငါလောက်တာလေးဒလောက်လောက်ကလေးကိုငါ့ကိုဒလောက်ကြီးပြောတယ်ပေါ့ဆိုပြီးတော့အဲနောက်ရက်တခါအရှင်မကတ္တပတို့ဆရာတပည့်နေရောက်သွားလဲတော့အဲ့မှာဟိုတဲချောင်းလေးကိုမီးရှို့မီးမလောင်တဲ့ဟာကိုဒုတ်တွေနဲ့ရိုက်ခွဲအဲ့မှာအကုန်လုပြီးတော့သူကចောင်းအောင်ထွက်ပြေးသွားတာပေါ့နော်ထွက်ပြေးသွားတယ်အဲ့ဒီလေအဲ့ဒီလိုနဲ့အဲ့ဒီယဟန်ကတစ်ချိန်မှာတေလဲတေကောသူဒီဒါငရဲကိုရောက်သွားတာပေါ့နော်ငရဲကိုရောက်လဲရောက်တော့အဲ့ဒီအကြောင်းကိုမြတ်စွာဘုရားသိတဲ့အတွက်အခုစရင်စေနာတိကိစ္စရအစရှိတဲ့ကာရတော်ကိုဟောတဲ့အနေထားကိုရောက်သွားတာပေါ့နော်အဲ့လိုရောက်သွားတယ်ဒါနောက်ကဝတ္ထုလေးကလည်းစိတ်ဝင်စားစရာကောင်းပါတယ်နော်အဲ့တော့ကျွန်တော်တို့ဒီကာရနဲ့ဒီဝတ္ထုကနေပြီးတော့ကျွန်တော်တို့ဘလို့ဟိုဘဝသင်္ကန်းတွေရနိုင်မလဲရနိုင်မလဲဆိုတော့ဒီမာယာတာတရားတွေနဲ့မိမိမပြုတ်ဘဲနဲ့ပြုတ်ကြအောင်နော်လုတ်တဲ့အလုတ်ဟာတကယ်တော့မကောင်းတဲ့စိတ်ပဲဒါမာယာတာတရားနဲ့လုတ်တဲ့အလုတ်ဒီပဲเนาะခုခေတ်ယုံကြီးကနာကြီးတွေမှာလည်းရှိတယ်လေလူကြီးနာနေတဲ့သူတွေတော်တော်များများလုတ်သူတို့လည်းမလုတ်ဘူးအောက်ကလူတွေခိုင်းပြီးရင်ကိုလုတ်တယ်လို့လို့ဘာလို့နဲ့ဆရာသမားကိုတင်ပြတယ်အဲ့ဒီပုံကိုယ်တွေကဒါမာယာတာတရားနဲ့ကိုမလုတ်တာကိုလုတ်ကြအောင်နေဆောင်ပြီးတော့ဒါဒီမကောင်းတဲ့စိတ်ဖြစ်တယ်လဲ့ပြားလူတွေစိတ်ဖြစ်တယ်လို့ကျွန်တော်တို့ဘဝသင်္ကန်းစာယူရမယ်ကိုလုတ်တဲ့ဟာကိုပဲလုတ်ရင်လုတ်တယ်မလုတ်ရင်မလုတ်ဘူးအဲဒီလိုပဲကျွန်တော်တို့တစ္ဆာရှိရှိနဲ့ဆောင်ရွက်ကြဖို့လိုပါတယ်ပေါ့เนาะဒါတစ်ခုနောက်တစ်ခုအခုနကဒီကိုယဟန်ဆိုလို့ရှင်ဒါအလွန်ဒေါဝဆက်တတာလို့ပြောရမှာပေါ့စွတ်စိုးမအတော်ခက်တာเนาะအကောင်းပြောလဲနားမထောင်လေအဲ့တော့အကောင်းပြောလဲနားမထောင်တဲ့ပုဂ္ဂိုလ်ကစွတ်စိုးမအလွန်ခက်တဲ့ပုဂ္ဂိုလ်ဒေါဝဆက်တတာဖြစ်တဲ့အတွက်ဒီပုဂ္ဂိုလ်အတွက်အတိတရားရဖို့ဆိုတာတော်တော်မဖြစ်နိုင်เนาะစုံမနာယူလွယ်တဲ့ပုဂ္ဂိုလ်သာလျှင်တရားရဖို့လွယ်လိမ့်မယ်စုံမနာယူခက်တဲ့ပုဂ္ဂိုလ်ဟာအလားဖျားကိုယ်တိုင်ဆုံးမလဲရမှာမဟုတ်ဘူးเนาะဆုံးမနာယူခက်တဲ့ပုဂ္ဂိုလ်ကိုဒါကြောင့်မလို့ဘဝမှာကျွန်တော်တို့တွေတရားအတိတရားတွေရဖို့အတွက်ဆိုလို့ရှင်ဆုံးမနာယူလွယ်ဖို့လိုတယ်ဆုံးမနာယူခွင့်ရင်တော့ရမှာမဟုတ်ဘူးဆိုတော့ဘဝသင်္ကန်းစာလေးကိုလည်းဒီမှာကျွန်တော်တို့ဒ
ီဝိထုနောက်ကြောင်းနဲ့ပတ်သက်ပြီးတော့မှလ ీల တွေ့ရှိရပါတယ်နောက်တစ်ခုအာဒီနံပါတ်4ရတော့ဒါဟိုဘက်က copy ပိုးပါလာတဲ့သဘောရှိရေနော်နံပါတ်4မဟုတ်ပါဘူးနံပါတ်5ပေါ့နော်နံပါတ်5ကအခုတို့အမှုတွေဟာဇရက်ဇရက်အရာမှာတည်လို့ရှင်ရင်းနဲ့အစရှိအနောင်အောင်ပြုတ်တဲ့တည်းအဲ့ဒါလေးကကျွန်တော်ဗာလဲဆိုတဲ့ခါကျဒီဒီမြတ်စွာဘုရားဒီယဟန်နေကိုပြောတဲ့ခါကျယဟန်နေကမေးတယ်ပေါ့နော်ဒီဒီလိုမျိုးဘယ်လိုမျိုးဖြစ်တာလဲဆိုတော့ तू ကအခုဘဝတွေမဟုတ်ဘူးအရင်ဘဝတော့လေအဲ့လိုပဲသူတော်ကောင်းတွေဟာလာဖြတ်စည်းနော်အေးအိုးအိမ်နေဖြတ်စည်းမီးချိုအဲ့လိုလုပ်ခဲ့ဘူးတယ်အနေထားရှိတယ်အဲ့တော့ကျွန်တော်တို့ပဋ္ဌာန်းမှာလည်းရှိတယ်ဓမ္မမိတ်ဆိုလို့ပဋ္ဌာန်းပူဇော်ရင်တွေ့လိမ့်မယ်အာပညာဝါဒတွေပဲပူဇော်လို့ရှင်အမ်ကာမေတုမိစ္ဆာစာတော့ကာမေတုမိစ္ဆာစာရတ္တမှုသာဝါတော့မှုသာဝါဒတ္တဥပနေတ္တပစ္စေနာပစ္စယောစသဖြင့်ပေါ့အဲ့လိုမျိုးဟောတာရှိတယ်ကာမေတုမိစ္ဆာစာရတစ်ချိန်ကျူးလွန်တဲ့ပုဂ္ဂိုလ်ဟာနောက်တစ်ချိန်ကျူးလွန်ဖို့အတွက်ကိုသူက practice ဖြစ်သွားတာဘယ်လိုပြောရမလဲဆိုရင်ဘာပြောရမလဲဇယိုက်ဖြစ်သွားတာပေါ့နော်ဇယိုက်ဖြစ်သွားတာတစ်ကြိမ်လှုပ်ဘူးရင်နောက်တစ်ကြိမ်လှုပ်ဘူးကပိုးလွယ်သွားတယ်စဉ်းစားကြည့်ပေါ့ကျွန်တော်တို့မလှုပ်ဘူးတဲ့အလုပ်ဆိုရင်ပထမတစ်ကြိမ်လှုပ်တာနဲ့ဒုတိယတစ်ကြိမ်လှုပ်တာဘယ်သူကပိုးလွယ်လဲဒုတိယတစ်ကြိမ်လှုပ်တဲ့ဟာပိုးလွယ်တယ်လေကျူးလွန်ဖို့ဆိုတာမခက်တော့ဘူးဒါကြောင့်မလို့အာကုတုနဲ့ပတ်သက်ရင်အစားရှိနောင်နောင်မဖြစ်စေနဲ့တစ်ခါလှုပ်ပြီးနောက်တစ်ခါလှုပ်ဖို့မခက်တော့ဘူးဒါကြောင့်မလို့ကျွန်တော်တို့အဲ့ပဋ္ဌာန်းဒီဥပနိဒ္ဒယပစ္စည်းမှကိုဟောထားတာရှိတယ်အဲဒီမာတုကာတိကံမေမာတုကာတိကံမေတ္တာအမေယိုတတ်သောကံသည်နောင်ဘဝတွင်အမေယိုတတ်သောကံအားဥပနိတိယဖြင့်ကျေးဇူးပြုရအဲ့ဒါအထုံလို့ပြောတာပဲဗျာဓမ္မမိတ်ဆွေတို့သိလားတစ်ချိန်ကိုကအမေယိုတတ်ပြီးရင်နောက်ဘဝတစ်ခုသောဘဝမှာကိုကအမေနဲ့စိတ်ကတိကောင်းဖြင့်ဒုံးဆိုလက်ကရင်ပြီးတော့တတ်ပလိုက်ကောဘာလို့လဲဆိုတော့ကိုကတစ်ချိန်တတ်ဘူးတဲ့လက်ရင်ထားတာတန်တရာမှာဒီလိုဖြစ်တယ်ဒါကြောင့်မလို့အယမ်းချောက်စရာကောင်းတယ်အာကုတုနဲ့ပတ်သက်ရင်ကျွန်တော်တို့ဒီဇရိုက်ပေါ့နော်အလေးအကျင့်မဖြစ်သွားစေနဲ့အစားရှိအနောင်တော်မလုံးနဲ့ဆိုတော့အလွန်အရေးကြီးတဲ့ဘဝသင်ခန်းစာကိုဒီဟာကနေကျွန်တော်တို့ရရှိမယ်ဒါအလွန်အရေးကြီးတယ်နော်အရင်အရေးကြီးဒါကြောင့်မို့အကုသိုလ်ဆိုအစားရှိအနောင်တော်မလုံးနဲ့ဆဲတာဆိုတာကအစပဲနော်ဆဲတာဆိုတာအစဒုစရိုက်ဆဲပါလို့မို့ကျွန်တော်တို့အစားရှိအနောင်တော်မဖြစ်စေဘူးဓမ္မမိတ်ဆွေတို့ကျွန်တော်တို့အဲထိမ့်သိမ့်ကြရမှာဖြစ်ပါတယ်ဆိုတော့အလွန်အရေးကြီးတဲ့ဘဝသင်ခန်းစာလေးကိုလည်းဒီမှာတွေ့ရတယ်နောက်တစ်ခုအဲမလိမ္မာတော့ဒါနံပါတ်6ကတော့ဒါအခုဂါထာရဲ့အနှစ်ချုပ်ပါပဲเนาะအခုနာလုံးတပည့်မလိမ္မာတဲ့နေတာတဲ့စာလို့ရှိရင်အရှင်မကတ္တပါကြီးကိုယ့်ဘကိုယ်ကိုဒူတင်ဆောက်တည်တာဒီဒူတင်ရမှာဣတတက်ရတာလေအရှင်မကတ္တပါကိုယ့်ဘကိုတပားတဲ့ဒူတင်ဆောက်တည်နေတာမှာကောင်းအောင်ပဲပေါ့เนาะမလိမ္မာတဲ့သူနဲ့နေတော့အခုစိတ်အနှောက်အယှက်တွေဖြစ်ရတယ်လေဟုတ်လားဟိုမှာဟိုလူတွေအနှောက်အယှက်ပေးဒီလူအိမ်ကြောင်းမီးရှို့သွားတယ်ဘာနဲ့ဒုက္ခအမျိုးမျိုးပေးတာပေါ့เนาะအဲ့ဒါကြောင့်မလို့မလိမ္မာတဲ့သူတွေလူမိုက်တွေနဲ့အတူတူနေရတာတဲ့စာလို့ရှိရင်ကိုယ့်အကူကိုတရောက်တဲ့ဧကစာနော်ဧကစာကြီးကျင့်တာမှပို့ပြီးမြက်သေးတယ်ဆိုတော့ဒီဘဝသင်ခန်းစာကိုကျွန်တော်တို့ဒီဒုတိယမြောက်ဝိထုဒုတိယမြောက်ကာရာကနေရရှိကြမှာဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ကျွန်တော်တို့တတိယမြောက်တော့ပေါ့နော်တတိယမြောက်ဝိထုပေါ့ဒါကတော့အာနန္ဒတိတိဝိထုအာနန္ဒတိတိဆိုတာအာနန္ဒတထေးပေါ့နော်အာနန္ဒတထေးဝိထုပௌဒ္ဓမတိဒနံမတိဣတိပါလောဝိဟိညတိအတ္တဟိအတ္တနောနတိကုတောပုဒ္ဒါကုတောတဏဒါကတော့လွယ်လွယ်လေးပါเนาะအဲလူမိုက်ပုဂ္ဂိုလ်တွေအတွက်เนาะလူမိုက်တွေကဘယ်လိုထင်လဲပညာမရှိတဲ့ပုဂ္ဂိုလ်တွေပုထုဇဉ်အန္တပုထုဇဉ်တွေကအောင်ငါမှသားတွေရှိတယ်ငါမှသမီးတွေရှိတယ်ဥစ္စာတွေလည်းအများကြီးပဲအဲ့ဒီလိုမျိုးသားသမီးတွေဥစ္စာပစ္စည်းတွေကိုဆွဲလန်းမှုနဲ့ဒီပုဂ္ဂိုလ်ဟာအမြဲတမ်းဆင်းရဲနေရတယ်တဲ့เนาะတကယ်တမ်းတော့အတ္တဟိအတ္တနောနတိကုတောပုဒ္ဒါကုတောတဏပဲတဲ့အမှန်နဲ့ခါကြတော့အတ္တဆိုတဲ့ငါဆိုတာမှမရှိတာနော်ငါဆိုတာမရှိတဲ့အတွက်ငါသားတွေငါသမီးတွေဆိုတဲ့သဘောတရားဟာလည်းမရှိဘူးတဲ့အဲ့ဒီလိုပဲငါဥစ္စာဆိုတာလည်းပဲကိုအားကိုလို့မရဘူးပေါ့နော်ညောင်စောပေါ်မှာလဲပြီးတော့မှတရားဆဲဆဲဖြစ်နေတဲ့အချိန်မှာသမီးတွေရောသားတွေရောစီးစိမ်ဥစ္စာတွေရောဟာဘာမှကျွန်တော်တို့မကယ်နိုင်ဘူးဘယ်သူမှကျွန်တော်တို့ကိုအဲအားကိုရအနေနဲ့မထောက်တည်နိုင်ဘူးနော်ကိုယ့်စီမှာရှိတဲ့ဒီဟာပေါ့တိလသမာဓိပညာသူတို့ကောင်းတရားတွေဒီသားကျွန်တော်တို့ရဲ့အာကုရာဖြစ်တယ်တန်တရားတစ်ချောက်လုံးပဲဘဝရောက်ရောက်အာကုရာဖြစ်တယ်အာဒီသမီးတွေဥစ္စာပစ္စည်းတွေဒီအာကုရာမဟုတ်ဘူးဆိုတော့ဒီအနှစ်ချုပ်ကာရာလေးဖြစ်ပါတယ်အဲ့တော့နောက်ခံဝိထုလေးကိုကျွန်တော်တို့အနှဲငယ်ပေါ့နော်ကြည့်မယ်ဆိုလို့ရှိရင်ဒီတာဝိထုပြီမှာပေါ့အဲ့တော့တာဝိထုပြီမှာအာနန္ဒာလို့အမည်ရတဲ့အထေးကြီးတစ်ယောက်ရှိတယ်သူကလည်းပဲဂတိ40လောက်ကျွယ်ွားတယ်ဒါပေမဲ့အဲ့ပုဂ္ဂိုလ်ကတော်တော်လေးနှမျောတတ်တယ်လို့ပြောတယ်တော်တော်လေးနှမျောတတ်တယ်သူ့မှာလည်းမူလသီရိဆိုတဲ့သားတယောက်ရှိတယ်အဲ့တော့သူကသားကိုအမြဲတမ်းဆုံးမတယ်မင်းရှောက်မပေးနဲ့ဟိုဘေးဒီဘေးရှောက်မပေးနဲ့ဟ
ဥစ္စာပစ္စည်းတွေစုရတာပေးရတာမဟုတ်ဘာညာပေါ့တော့အဲ့လိုမျိုးသူကမစ္စရိယအရန်ကြီးတယ်နော်အဲ့လိုမစ္စရိယအရန်ကြီးတယ်အဲသူတေကန်ကြီးကြတော့သူကအဲ့မှာသူပိုင်ဆိုင်လေးဒဲရနေပြီးတော့ချွေအိုးငါးလုံးကိုသူကအဲ့ဒီသူ့သားမူလသီရိကိုမပြောဘဲနဲ့သူကတဏှာဝတ်ထားလိုက်တာပေါ့နော်အဲ့လိုနဲ့သူတစ်ချိန်မှာတေသွားတယ်ပေါ့တေသွားပြီးတော့အဲ့ဒီတာဝိထိမှာပဲသူကဟိုဒွန်ဆန္ဒအမျိုးရဲ့အမျိုးသမီးရဲ့ဟိုဘိုက်ထဲမှာလူပြန်ဖြစ်တယ်ဒွန်ဆန္ဒမျိုးမှာလူသွားပြန်ဖြစ်တယ်အပရိဒိရေယူပြီးလူသွားပြန်ဖြစ်တယ်အဲ့ဒီပုဂ္ဂိုလ်ပရိဒိရေယူကလေးရောအဲ့ဒီဒွန်ဆန္ဒအရင်တော့ကတာဝိထိဆိုတာလဲဒါဟိုပါပေါ့နော်မြတ်စွာဘုရားလဲတောက်လျှောက်ကြီးအဲ့ဒီတာဝိထိဇေတဝန်မှာတစ်ချိန်လုံးနေနေတာဖြစ်တဲ့တော့အဲ့မှာကျွန်တော်တို့ဟိုဘယ်လိုပြောရမလဲဗုဒ္ဓဘာသာဝင်တွေကလည်းများတယ်လို့အလူတန်းလဲအလွန်ရက်ရောကြတဲ့ပုဂ္ဂိုလ်တွေဆိုတော့အဲ့မှာရှိတဲ့ဒွန်ဆန္ဒတွေကဒီထဲမှာရေးတာတခါလေတချို့ရက်တွေဆိုအတပြားတထောင်လောက်တော့ရတာလို့ပြောတယ်။နော်အဲ့ဒီပုဂ္ဂိုလ်ပရိသေနေကလေးအောင်မရတော့တာအဲ့လိုဖြစ်တာသူရဲ့ခံကနော်အဲ့ဒီဟိုနန္ဒတထေပရိသေနေလေးအောင်အဲ့မှာဟိုအတဲအတန်ရှာဖွေတောင်းရမ်းတာကိုသူတို့မှတနေ့တနေ့စားဖို့နဲ့မမှန်အောင်ဖြစ်တာဒီပုဂ္ဂိုလ်ရဲ့ကံပါလာတာကျွန်တော်ခုနပြောသလိုပဲနော်လူတယောက်ဟာကံတစ်ခုစီဆိုပေမဲ့တစ်ခုနဲ့တစ်ခုကအနှဲငယ်တော့ဆက်နွယ်တယ်အဖျားတော့ခတ်သေးတယ်နော်အဲ့လိုမျိုးအဲ့ဒီပုဂ္ဂိုလ်ဟိုဒီလူပရိသေတွေနေတယ်အောင်အဲ့မှာသူလွယ်လွယ်ကူကူစားတော့ဆရာကိုမရတော့ဘူးတမျိုးလုံးတစ်ဆွေလုံးအဲ့လိုဖြစ်တာเนาะပြီးကြတော့ဒီကောင်လေးမွေးလာတဲ့အခါကျတော့လေတော်တော်ရုပ်ဆိုးလာတဲ့เนาะသူ့ကိုမြေဖုတ်ဘလူးလို့တောင်ထင်ကြတယ်ရုပ်ကဆိုးသွားမကြီးအသားတော်တော်ဆိုးဆိုးဝါးဖြစ်မှာပေါ့เนาะတော်တော်ကိုရုပ်ဆိုးပါတယ်တဲ့ဆိုးတဲ့အခါကျတော့ကြံတဲ့ကလေးတွေဆိုရင်အဲ့ဒီကောင်ကိုတွေ့ထွက်ပြေးကြတာဘလူးထင်ပြီးတော့တဲ့အဲ့လောက်ကြီးဆိုးတယ်ဒါပေမဲ့လည်းပဲတဲ့သူ့ရဲ့အမေကြီးကတော့ဒါတမမဆွေမိခင်မြတ်တာပေါ့เนาะဒီမှာပြထားတယ်ဒီတဲမှာလည်းပြတယ်သူ့အမေကြီးကလုံးဝမစွန့်လို့ဘူးเนาะตาနဲ့သူ့ကိုမောင်းထုတ်မယ်ဆိုလဲသူသွားမယ်ဒီလိုမျိုးပြောတာเนาะဘလောက်ရုပ်ဆိုးပြီးတော့မှဒုက္ခပေးတဲ့ตาဒါပေမဲ့အမေကြီးကသူ့သားကိုမစွန့်ပါဘူးလေเนาะအဲ့တော့အရွယ်ရောက်တဲ့အခါကျတော့သူ့နဲ့မလိုက်ခိုင်းတော့ဘူးသူ့ပါနေတဲ့မြတ်ကဘာမှတောင်းစားမရဘူးမရတဲ့အခါကျတော့သူ့ဘာသူသူဒီကောင်ဟလာသွားနိုင်လာနိုင်တောင်းနိုင်တဲ့အချိန်ကျတော့ตาမင်းကဟိုဘက်သွားတောင်းငါဒီဘက်တောင်းမယ်ပေါ့အဲ့လိုလုံးတဲ့အခါကျမှဒီအမျိုးသမီးဒွန်ဆန္ဒအမျိုးသမီးကအရင်လိုပဲတောင်းလို့ရတယ်တဲ့သူပါနေတယ်ဗျာတောင်းမရဘူးအဲ့လိုဖြစ်တာသူ့ရဲ့ကံလေအဲ့လိုဖြစ်တာအဲ့လိုနဲ့ဒီဟွာပေါ့နော်ဒီဟိုဒီကောင်လေးပေါ့အဲ့တော့နော်အဲ့ဒီကောင်လေးကဒီဒွန်ဆန္ဒကောင်လေးရဲ့သူကအဲ့လိုပဲသူ့အမေပြောတော့သူလည်းအင်ဂျင်ယာလိုက်တောင်းတာပေါ့တောင်းတဲ့ခါကျသူ့အရင်အိမ်ပြန်ရောက်သွားတာရောက်သွားတဲ့ခါကျသူ့စိတ်ထဲမှာသူ့အိမ်လိုပဲထင်တာဟုတ်သူကဇာတိတရညံလေးလေးနဲ့ရှိတော့သူ့အိမ်ထင်ပြီးသူကခက်တီနဲ့ဝင်ချသွားအထက်ရောက်တဲ့ခါကျတော့ဒီမူလာသီရိရဲ့တားတွေသူ့နဲ့ဆိုမြီးတော်မှာပေါ့သူနဲ့ဆိုမြီးတော်မှာဘူလာတိတိသားဆိုအဲ့ဒီသူ့ရဲ့မြီးပေါ့နော်အရင်ဘောကမြီးတယ်အဲ့မှာကြောက်လန့်ပြီးတော့ဘလူးတွေပါတယ်ထင်လို့အဲ့မှာငိုကြတာပေါ့နော်ငိုကြတဲ့ခါကျတော့ဒီမူလာတိတိကတထေးဆိုတော့သူ့မှာနောက်ကတပည့်တပန်းနေအလုတ်ကျွေးတွေရှိမှာပေါ့နော်အဲ့မှာခုနတယောက်ကိုရိုက်ပုတ်ပြီးတော့နှင်ထုတ်တာပေါ့နော်ခုနတယောက်ရိုက်ပုတ်နှင်ထုတ်တာဒါမဲ့အဲ့မှာတိုက်တိုက်ဆိုင်ဆိုင်အဲ့ချိန်မှာမြတ်စွာဘုရားကလည်းပဲအဲ့နားမှာအနီးနားမှာဆွန့်လာခံတဲ့အချိန်နဲ့ကြုံတဲ့ခါကျတော့မြတ်စွာဘုရားကတထေးကိုခေါ်ပြီးမေးတာပေါ့ဘလူးဖြစ်ကြတာတုံးဘာညာမေးတဲ့ခါကျတော့တတိယကျောင်းသူရှင်းပြတယ်ရှင်းပြတဲ့ခါကျတော့မြတ်စွာဘုရားကိုကြည်လိုက်တဲ့ခါကျတော့ဒီပုဂ္ဂိုလ်ကအာနန္ဒာအရင်တော့အာနန္ဒာတတိယမှန်သိတဲ့ခါကျတော့မဟုတ်ဘူးမူလတိတိဒါကအရင်ဘဝကမင်းဖေအာဟိုကမယုံဘူးလေဒီလောက်ယူဆိုးပန်းဆိုဟာလာဟိုနေဘလို့မဟုတ်ဘူးနော်ရုပ်ပြက်စင်းပြက်ဖြစ်နေသူ့ဖေမဖြစ်နိုင်ဘူးမို့ဆိုတော့ကဲအဲ့ဒါဆိုလို့ရှိရင်ယုံအောင်လို့မင်းမြုပ်ခဲ့တဲ့ရွှေအိုးကြီးငါးလုံးလိုက်ပြလိုက်ဆိုတော့အဲ့မှာကျတော့ရွှေအိုးငါးလုံးရှိတဲ့နေရာလိုက်ပြတော့မှသူကသူ့အဖေမှယုံသွားတာပေါ့နော်အဲ့လိုနဲ့သူကမူလတိတိကိုခုနရုပ်ဆိုးတဲ့တယောက်ကိုတရားဟောခြင်းတဲ့အတွက်အခုလိုပေါ့နော်တားတွေတမီးတွေဥစ္စာပစ္စည်းတွေဟာနော်အာကိုရမဟုတ်ဘူးဆိုတဲ့အကြောင်းဗုဒ္ဓမတ္တိတဏ္ဍမတ္တိအစရှိတဲ့ဒီကတော်ဟောကြားတာဖြစ်ပါတယ်ပေါ့ဒါဆိုလို့ရှိရင်ဒီတတ္တယမြောက်ဓမ္မမရှိလို့ဒီအဲဂါရာနဲ့ဝိတ္ထုကိုရရှိပါပြီအဲ့တော့ဒီဂါရာကနေဓမ္မမရှိလို့အခုဒီမှာကျွန်တော်6ခုပြထားတယ်နော်ကျွန်တော်ဘဝသင်ခန်းစာလေးထုတ်ထားတာပေါ့နော်အဲ့ဒါလေးကပထမတစ်ခုကတော့မစ္စရိယဆိုတဲ့စိတ်ဝင်တိုတတ်တဲ့မစ္စရိယစိတ်ဟာတဲ့ဒါနအစရှိတဲ့ကုသိုလ်ကောင်းမှုတွေကိုပိတ်ပင်တတ်တယ်ဒါကြောင့်မလို့ဒါနတွေဒါနအစရှိတဲ့ကုသိုလ်ကောင်းမှုတွေမလုပ်ဘူးဆိုရင်လူဆိုတာကုသိုလ်မလုပ်ရင်အကုသိုလ်ပဲလုပ်တာပဲသူကနှစ်ခုတည်းတစ်ခုပဲကျွန်တော်တို့မှာကရိယာစိတ်မှာမရှိတာเนาะဝိဘက်ဆိုတာလည်းအခါအခွင့်သိရင်ပဲဖြစ်တာကျွန်တော်တို့မှာကုသိုလ်စိတ်ဖြစ်ရင်ဖြစ်မဖြစ်ရင်အကုသိုလ်ဖြစ်နေတာအဲ့တော့ तू ကမစ္စရိယစိတ်ကအကုသိုလ်ဆိုတော့တစ်ချိန်လုံးအကုသိုလ်လုပ်နေမှာတော့ဒီပုဂ္ဂိုလ်သိရင်အပေပဲရောက်မှာပဲလေဒါကြောင့်မလို့အပေကိုရောက်စေနိုင်တယ်သူတော်ကံကောင်းလို့လူပြန်ဖြစ်တဲ့သဘောရှိတယ်နော်ပုံမှန်ဆိုသူကအပေကိုကြားမှာအပေလေးပုံအဲ့လိုအနေထားရှိတယ်အကယ်၍မြတ်အပေမရောက်ဖ ೇನೆ လူဖြစ်မယ်ဆိုရင်အခုလိုမျိုးယုံညံတဲ့အမျိုးမှဖြစ်တယ်
ကိုလက်အင်ကအစင်အလုံးအမတန်ချို့တဲ့တယ်เนาะအဲ့လိုပုံမှန်တန်တယ်ကိုဖြစ်စေနိုင်တယ်ဒါမစ္စရိယရဲ့အကျိုးတွေဖြစ်ပါတယ်ပေါ့เนาะနောက်တစ်ခုဒီမစ္စရိယအလွန်ကြီးတဲ့ဝင်းဒိုးစိတ်အလွန်ကြီးတဲ့ပုံကူဟာတဲ့เนาะမိမိရဲ့ဥစ္စာပစ္စည်းတွေကိုမိမိရဲ့ဥစ္စာပစ္စည်းတွေဟာအဲ့ဒီပုံကူအတွက်မကောင်းတဲ့ဒီကာမှုပါဒံပေါ့เนาะကာမှုပါဒံဥပါဒံတရားတွေကိုပဲဖြစ်စေနိုင်တယ်အဲ့တော့ကျွန်တော်ဆိုလိုတာဘယ်လိုမျိုးလဲပြောရမလဲဆိုမစ္စရိယကြီးတဲ့ပုံကူမှာရှိတဲ့ဥစ္စာဆိုတာကဘာမှအသုံးမဝင်သူကဘယ်သူမှလည်းလူမဲ့ပုံကူမဟုတ်เนาะအဲ့တော့မစ္စရိယကြီးတဲ့ပုံကူမှာရှိတဲ့ဥစ္စာပစ္စည်းဆိုတာသူ့ကိုဒုက္ခပေးမဲ့ပစ္စည်းပဲတကယ်ကတတ္ထာတရားကြီးတဲ့ပုဂ္ဂိုလ်မှရှိတဲ့ဥစ္စာပစ္စည်းဆိုတာသူ့အတွက်တကယ်အကောင်းကျိုးပေးမဲ့ဥစ္စာပစ္စည်းတွေမစ္စရိယကြီးမဲ့ကြီးတဲ့သူမှရှိတဲ့ဥစ္စာပစ္စည်းဆိုတာသူ့ကိုဒုက္ခပေးမဲ့ပစ္စည်းတွေပဲများလေဒုက္ခပေးလေဖြစ်မှာအဲ့ဒီလိုမျိုးပေါ့နော်အဲ့ဒီလိုမျိုးဆိုလိုတာဖြစ်ပါတယ်ဒီနံပါတ်3ကအဲ့နံပါတ်4ကကြတော့မိဘမေတ္တာလေးကိုဒါမြင်ရတာပေါ့နော်ဘလောက်ပဲယုံဆိုးဆိုးဘလောက်ပဲဟလာဟိုစိုးတန်းနေတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်မိခင်စစ်စစ်မေတ္တာမိခင်မေတ္တာစစ်စစ်ပုံကူရှိတဲ့သူဟာเนาะအွယ်မရောက်လူမမယ်သေးတဲ့သားတွေကိုစွန့်ပစ်ရဲဆိုတာမရှိပါဘူးဆိုတော့ဒီ conclusion လေးကိုလည်းကျွန်တော်တို့တွေ့ရမယ်အဲ့တော့ဒီဘက်ခင်မှာတော့အဲ့မှာအမိုက်ပုံမှာပြစ်ပါပြစ်ဟိုဘက်ကเนาะကောက်ဝင်မွေးစားတဲ့သူတွေဆိုပြီးအဲ့လိုမွေးစားကြပါကြဆိုတော့ဒါကတော့အခုဒီဒွန်ဆန်းနာရဲ့မိဘမေတ္တာကိုတော့မမီဘူးလို့ဒီလိုပဲပြောရမယ်အနေထားဖြစ်တာပေါ့เนาะအဲ့လိုမျိုးပြောရမှာပေါ့နောက်တစ်ခုနံပါတ်5နံပါတ်5နဲ့6ကတော့အခုဒီကာတာရဲ့အနှစ်ချုပ်ပါပဲเนาะဥစ္စာတနာတွေသာသမီတွေဆိုတာကအာကိုအာထားလုံးလို့မရနိုင်ဘူးမိမိအဲဒုက္ခတွေကနေမကယ်ပေးနိုင်ဘူးဆိုတာသိရမယ်ဘယ်သူတွေကကယ်ပေးနိုင်မလဲမိမိပြုလုပ်ခဲ့တဲ့မိမိတန်တန်မှာရှိတဲ့တတဝရိယတတိတမာရီပညာတွေဒါလင်မိမိရဲ့အာထရာဖြစ်ပါတယ်အဲ့တော့တတဝရိယတတိတမာရီပညာဆိုတော့ဒါသီလတမာရီပညာပါပဲเนาะဝရိယဆိုလဲဒါကျွန်တော်တို့အဲအာဇီဝဋ္ဌမကသီလဆိုရင်ဝရိယပြတန်းတာပေါ့เนาะဣန္ဒြိယတံဝရသီလဆိုတတိပြတန်းတာအဲ့တော့ဒီတတ္တာတွေဝရိယတွေတတိတွေဆိုတာပြောလိုက်ရင်ဒါသီလပါပဲ။ဟောသီလသမာဓိပညာပေါ့။ဆိုလိုတာကတော့ကျွန်တော်တို့ဟလာပြုကြမယ်သီလသမာဓိပညာတွေဒီကလည်းကျွန်တော်တို့ရဲ့အားထရာဖြစ်တယ်လို့ဒီလိုသင်္ကန်းသာဖော်ထုတ်ရမှာဖြစ်ပါတယ်ဓမ္မမိတ်ဆွေများနော်။ကြည်ဒါဆိုလို့ရှိရင်ကျွန်တော်တို့သတ္တုဒ္ဓမြောက်ဝိထုဂန္ဓိဗေဒကသောရဝိထုဒါကကြတော့အထုတ်ဖြီးပြီးတော့ခိုးတယ်သခိုးတွေပေါ့နော်။ကန္ဒီဗေဒကစောတာဆိုတော့အဲသူများဟိုခပိုက်နိုင်ပုံစံမျိုးပါသူများအိတ်တွေပါတယ်အထုပ်တွေပါဖြီးပြီးခိုးတဲ့ဝိထုမဟုတ်နော်အဲ့တော့ဂါရတော်လေးပူဇော်ရမယ်ဆိုလို့ရှိရင်ယောဘာလောမင်ညတိဘာလယံပန္တီတော်ဝါပိတေနာတော်ဘာလောစာပန္တိတာမာနီတဝေဘာလောတိဝုစတိတဲ့ဒါကဓမ္မမိတ်ဆွေများကြားဘူးပြီးသားတွေပါတကယ်တော့နော်လူမိုက်ဟာတဲ့ကိုကိုကိုမိုက်လို့မိုက်မှန်းမသိဘူးကိုကိုကိုမိုက်နေတာကိုကိုပညာရှိတယ်လို့ပြောင်းကြင်ကြီးတင်နေတယ်ဆိုအဲ့ဒါတကယ်လူမိုက်ပဲတဲ့ဒါပေမဲ့အချို့လူမိုက်တွေကဟိုမတက်မလွဲတာလို့ပေါ့နော်ဟိုဟာပေါ့ဘယ်လိုပြောမလဲလိမ့်မအောင်မလုံနိုင်သေးလို့သာမိုက်နေကြပါပဲကိုမိုက်နေမှန်သိတဲ့ပုံကူတွေရှိတယ်အဲ့ဒီပုံကူတွေကိုကြတော့ तू ကမိုက်နေမှန်သိနေသေးတဲ့အတွက် तू အဲနော်ပညာရှိလို့ပြောလို့ရာခေါင်းရနိုင်သေးတယ်တဲ့ကိုမိုက်မှန်သိနေသေးတဲ့အခါကျတော့အချို့ပုံကူတွေကိုကိုမိုက်လို့မိုက်နေမှန်းမသိကြအဲ့လိုမျိုးပေါ့နော်ကိုကိုကိုမိုက်လို့မိုက်မှန်းမသိပဲမိုက်နေတဲ့ပုံကတကယ်လူမိုက်မိုက်နေမှန်းသိတဲ့သူကတော့ပညာရှိလို့ပြောလို့ရနိုင်သေးတယ်ဖြစ်နိုင်သေးတယ်ဆိုတော့ဒီကန္ဒီဗေဒကသောရဝိထုကနေဒီကာရာလေးကဖော်ပြထားတာဖြစ်ပါတယ်အဲ့တော့နောက်ခံဝိထုကတော့တူတူလေးပါနော်ထပ်တူတူလေးပဲကျွန်တော်တို့တင်ပြမယ်ဆိုရင်ဒီတငယ်ချင်းတစ်ခိုးနှစ်ယောက်ရှိတယ်တငယ်ချင်းတစ်ခိုးနှစ်ယောက်ကသူတို့ကလည်းဖြစ်ချင်တော့ဘာလို့သွားခိုးလဲဆိုတော့ဟိုစေတဝင်ចောင်းသွားပြီးမြတ်စွာဘုရားကိုသွားပြီးတော့မှပူဇော်ကြမဲ့သူတွေဥမာဟိုဘာတော့ဟောနော်မြတ်စွာဘုရားကြီးတရားသွားနာမဲ့သူတွေကြီးကအထုပ်တွေဖြီးပြီးခိုးတာသူတို့နှစ်ယောက်ကဘုရားဖောက်သွားဖူးတဲ့သူတွေကိုခိုးတာတီးတန်နော်ဘုရားဖူးပုံကိုတွေကိုသွားခိုးတဲ့ပုံကိုပေါ့နော်အဲ့မှာခိုးရင်းနဲ့တယောက်ကကြတော့သွားတော့နှစ်ယောက်လုံးကခိုးဖို့သွားတာဒါပေမဲ့တယောက်ကကြတော့ဟိုကဘုရားတရားဟောတာကိုအာယုံဆိုင်မိလိုက်တာအာယုံဆိုင်မိပြီးသဘောကျတဲ့ခါကျတော့ဆက်ပြီးနားထောင်တာပေါ့နော်ခိုးဖို့မေ့သွားတာတရားမှနားထောင်ရင်းနဲ့မှမြတ်စွာဘုရားတရားဆုံးသွားတဲ့ခါကျတော့အဲ့တကူကပထမတကူကသောတာပန်ဖြစ်သွားရောနောက်တစ်ယောက်ကသူကဘုရားဘာဟောလဲသူမစင်စားဘူးသူချောင်းနေတာဘယ်သူအထုပ်ဟိုကအလစ်ရမလဲပေါ့ဆိုပြီးချောင်းပြီးတော့မှသူကအလစ်ရတဲ့သူစီကနေသူခိုးလိုက်တဲ့ခါကျတော့အဲ့ပုဂ္ဂိုလ်ကငါးပဲရလိုက်တယ်ပတ်စံငါးပဲအတပြားငါးပဲအဲ့တော့သူတို့နှစ်ယောက်ဒီတယောက်ကသောတာပန်သောတာပတိဖို့ရတယ်တယောက်ကငါးပဲရအဲ့လိုနှစ်ယောက်ပြန်လာကြပေါ့ပြန်လာကြတဲ့ခါကျတော့ကိုတယောက်ကလက်ပလာကြီးပြန်လာရတာပေါ့နော်ဘာမှမခိုးပြစ်လိုက်ဘူးတော်တာပန်လည်းဖြစ်တဲ့အခါကျတော့เนาะဒါမလုပ်တော့ဘူးเนาะဆိုတဲ့အခါကျတော့အိမ်ရောက်တော့ဟိုတယောက်က
ပါဗောလောင်တာဗောနော်ဟောနင်းကတော်တော်ပညာရှိတဲ့កောင်းပဲနော်အဲတကူဘောကတခြားလုံးလို့လာတာဟာလားအိမ်ကသာသမီးလည်းမကျွေးနဲ့ငါလို့ငါပဲမပါလာဘူးနော်ငါတော့ဒီမှာဓမင်းဟင်းနေချက်စားလို့မင်းတို့အိမ်ကတော့ဘာမှမချက်နိုင်ဘူးစသဖြင့်တော့ဒီလိုမျိုးလောင်ပြောင်ပြောတာဗောနော်ပြောလဲပြောတော့ဒီအရင်ကတကူဖြစ်ခဲ့ပြီးတဲ့တောတပန်ပုဂ္ဂိုလ်ကကြတော့အဲမင်းကတော်တော်တကယ်လူမိုက်ပဲဗောအခုကြတော့ तू ကတိသွားကြီးမင်းကတကယ်လူမိုက်ပဲဗောနော်ကိုကိုကိုမိုက်လို့မိုက်နေမှန်းကိုမသိဘူးသူကိုသူကပညာရှိထင်နေတာငါပဲရတဲ့ကိစ္စအောင်နော်အတပြငါပဲရတော့သူကိုသူပညာရှိထင်ပြီးတော့ဟိုဘက်ကစောင်းကြောင်းပြီးပြောနေတာလေပြောနေဩမင်းကမှတကယ်လူမိုက်ပဲကိုကိုကိုမိုက်လို့မိုက်မှန်းကိုမသိတာကိုကိုမိုက်လို့မိုက်မှန်းမသိပဲနဲ့ပညာရှိလို့ထင်နေတာမင်းကတကယ်လူမိုက်ပဲဆိုပြီးတော့မှအဲ့လိုမျိုးဟောပါတော့ပြောတာပေါ့ပြောပြီးတော့နောက်ရကြတော့မြတ်စွာဘုရားစီကိုသူအမျိုးတွေခေါ်သွားတာအဲ့ဒီတခိုးဖြစ်ခဲ့ဘူးတဲ့ဟိုဟာကသောတာပန်ပုဂ္ဂိုလ်ကသမမိတ်ဆွေတို့ကျွန်တော်တို့ကြားဘူးလေမြန်မာစကားပုံမှာရှိတယ်။ဒါလဲအဲအစားကောင်းစားလို့ရှိရင်ချစ်တော်သူများတတိယရတယ်ဆိုတာလေကြားဘူးတယ်မလား။အဲ့လိုမျိုးပဲအခုဒီဘက်ခင်မှာလည်းရှိတယ်။ကိုယ်တရားစခန်းဝင်နေအဲ့မှာဟာအရန်ဟိုတရားနာလို့ကောင်းတယ်သူဒီမျိုးတရားထိုင်လို့ကောင်းတယ်အတင်းဝင်ခိုင်းတာအမျိုးလေးကိုလေကိုယ်လိုရားစေချင်တာကိုအဲ့လိုမျိုးပေါ့ဒီပုဂ္ဂိုလ်ကလည်းအဲ့လိုပဲဒီခုနတခိုးဖြစ်ခဲ့ဘူးတဲ့သောတာပန်ပုဂ္ဂိုလ်ကလည်းဟာ तू သောတာပန်ဖြစ်တဲ့ခါကျတော့တရားအရာတော် तू တိသွားတော့သူ့အမျိုးတွေရစေချင်တော့နောက်ရကျတော့တခါအမျိုးတွေအကုန်ခေါ်ပြီးဘုရားကြီးကိုခေါ်ချသွားတာခေါ်ချသွားပြီးတော့အရှင်ဘုရားကတပည့်တော်အရင်ကဒီလိုမားခဲ့ဘူးလေဒါပေမဲ့အခုမနေ့ကတော့အရှင်ဘုရားကြီးကဒီလိုတရားတွေနာကြားတဲ့ခါကျတော့သောတာပတိဖို့ရောက်တယ်ဘာညာပြောတဲ့ခါကျတော့မြတ်စွာဘုရားအဲ့မှာဒီယောဘာလုံးအစရှိတဲ့ကာတာနဲ့တရားလေးကိုဟောလိုက်တဲ့ခါကျတော့အခုနတခိုးရဲ့အမျိုးတွေလည်းသောတာပန်ကြီးဖြစ်ကုန်ကြတာ။အော်တခိုးတော်ဖြစ်ကုန်ပြီနော်။တခိုးဖြစ်ခဲ့ဘူးတဲ့သောတာပန်ပုဂ္ဂိုလ်ရဲ့အမျိုးတွေလည်းပဲအဲဒီခုနအရိယာပုဂ္ဂိုလ်ကြီးဖြစ်ကုန်ကြတယ်ဆိုပြီးတော့မှဒီအဲဝိထုနောက်ကြောင်းလေးအဲ့လိုလေးကျွန်တော်တို့တွေ့ရှိရမှာဖြစ်ပါတယ်။ဆိုတော့ဒီဝိထုကနေကျွန်တော်တို့ဘယ်လိုသင်ခန်းစာတွေရမလဲ။ဒီမှာတော့ကျွန်တော်တို့အများကြီး6ခုလောက်ကျွန်တော်ရေးထားတာရှိတော့ဗောနော်။အဲ့တော့ပထမတစ်ခုကဗာလဲဆိုလို့ရှိရင်ကာလနှစ်ခုမှာကျွန်တော်မြင်မိတာဗောနော်။ကာလနှစ်ခုမှာပစ္စုပန်ကာလအရေးကြီးတယ်ပစ္စုပန်ကာလအရေးကြီးတယ်အခုနဒီဟိုအရိယာဖြစ်တော်မဲ့တခိုးရဲ့လွန်ခဲ့တဲ့နာယီပိုင်းကိုပြန်စဉ်းစားကြည့်တယ်သူကတခိုးလေတကယ်လူယုံမှာဟိုဘယ်လိုပြောရမလဲဒုစရိုက်တမားပဲဒုစရိုက်ဆယ်ပါးထဲမှာဒါအဋ္ဌိနာဒါနာပါတာပဲသူကဒုစရိုက်တမားလို့ပြောလို့ရနောက်ထပ်တနာယီနေတဲ့ချိန်ကျတော့သူဒီအရိယာပုဂ္ဂိုလ်ဖြစ်သွားပြီအဲ့တော့ကျွန်တော်တို့အတိတ်ကာလမှာဓမ္မမိတ်ဆိုလို့ကျွန်တော်တို့ဆိုတာအကုသိုလ်တွေလုပ်ဖူးတဲ့သူတွေကြီးပဲပိစာနန္ဒရိယကံတာမရှိတာကျန်တဲ့ဟိုတာမန်အကုသို့ဒေါသလောဘမောဟတွေကအကုန်လုံးခူးတဲ့ဘူးပဲအဲ့တော့အဲ့ဒီမှာကျွန်တော်တို့ရက်နေစရာမလိုဘူးပေါ့နော်အတိတ်မှာကျွန်တော်တို့လုပ်ခဲ့တဲ့ဒီမကောင်းမှုတွေဟာဒီဒုတိယနံပါတ်1မှာပြထားသလိုပဲအတိတ်မှာကျွန်တော်တို့လုပ်ခဲ့တဲ့မကောင်းမှုတွေနောင်နာပြန်ရပြီပူဆွေးနေဖို့အကြောင်းမရှိတော့ဘူးအဲ့ဒီလုပ်ခဲ့တဲ့ဟာတွေကိုကျွန်တော်တို့ကသင်ခန်းစာယူရမယ်တန်ဝေကားယူရမယ်ဩငါတော့ဩသူတော်ကောင်းတရားတွေကိုမနာကြားခဲ့ရဘူးဟောပြောပေးမယ်ဒီသူတော်ကောင်းတပုရိသတန်တိဝါပေါ့နော်သူတော်ကောင်းအမိခိုမရှိခဲ့ဘူးသူတော်ကောင်းတရားတွေမနာကြားရတဲ့ခါကျတော့ငါတို့မဟုတ်တာတွေလုံးမိတယ်ကြံဩတန်ဝေကရစီရကောင်းလိုက်တာသူတော်ကောင်းနေနဲ့ဟလာမရှိခြင်းဟာကြောက်စရာကြီးပဲတရားဓမ္မတွေမနာကြားတာကြောက်စရာကြီးပဲတရားသူတော်ကောင်းအမိခိုမရဟာတကယ်ဘေးကြီးပဲပေါ့ဆိုပြီးအဲ့လိုမျိုးတန်ဝေကယူရမှာဟိုမှာလှုပ်ခဲ့တာကြီးကိုကျွန်တော်တို့နောင်နာရစီရမလို့တော့ပြန်လဲပြင်လို့မှမရတော့တာအဲ့လိုမျိုးယူရမယ်နံပါတ်1ကကျွန်တော်မြင်မိတဲ့ဘဝသင်ခန်းစာလေးရပါတော့နော်နံပါတ်3ဒီသူတော်ကောင်းတရားနာကြားခြင်းဆိုတဲ့တတ္တမတာဝနာပေါ့နော်တရားလီအလွန်မြင့်မြတ်တဲ့မင်္ဂလာတရားဖြစ်တယ်လို့အကျိုးစီးပွားအလုံးကိုပြီးစေနိုင်တယ်ဆိုတော့အရတ်တပူကြီးရောက်စေနိုင်တယ်ပေါ့နော်အကျိုးစီးပွားအလုံးကိုပြီးစေနိုင်တယ်နောက်တစ်ခါဒီလူတဦးရဲ့အတိတ်ကာလမကောင်းတဲ့ဘဝပုံရိပ်တွေဘာဖြစ်ဘူးလဲညာဖြစ်ဘူးလဲနော်တခိုးဖြစ်ဘူးလဲဓမ္မဖြစ်ဘူးလဲဆွန်းလုံးဟိုဆရာတော်ကြီးတို့ပေါ့ဓမ္မဟိုဆရာဓမ္မမိတ်ဆွေကြားဘူးမှာပါနော်တကယ်တချို့ဆရာတို့ဒိဋ္ဌိကျဲဆရာတို့တွေတော့မှအရင်တော့တကယ်သိုးသွမ်းတဲ့ပုံကူကြီးဖြစ်ခဲ့ဘူးတာပဲเนาะအဲ့လိုမျိုးအတိတ်ကမကောင်းတဲ့ဘဝပုံရိပ်တွေကိုထောက်ပြီးဒီဘဝမှာဒီပုံကူကတော့ဘာကြီးပဲညာကြီးပဲကျွန်တော်တို့သွားပြီးတော့မှကိုမသိနိုင်တဲ့အရာတွေကိုသွားပြီးကောက်ချက်ချလို့ရှိရင်မှားပါလိမ့်မယ်အဲ့တော့သူတစ်ပါးအပေါ်မှာအဆုံးဖြတ်ပေးခြင်းကောက်ချက်ချခြင်းကိုကျွန်တော်တို့ရှောင်တာအကောင်းဆုံးမှာပဲကျွန်တော်တို့မသိနိုင်ဘူးလေအဲ့တော့တချို့ဆိုရင်ဓမ္မမိတ်ဆွေတို့သိလိမ့်မယ်ဘယ်ဆရာတော်ကြီးဆိုရင်ကြီးညိုတွေလွန်ပြီးတော့မှအဲယဟန္တာတို့ဘာလို့ပြောတာမျိုးတွေရှိတယ်အဲ့တော့တကယ်ယဟန္တာမဟုတ်လို့ရှိရင်အဲ့ဒါဒီအရိရူပဝါဒကံထိုက်တယ်အရိယာကိုအရိယာမဟုတ်တဲ့သူကိုအရိယာလို့ပြောမိရင်လဲအရိယာကိုဆွဆွဲတဲ့ကံထိုက်တယ်ဟုတ်နေတဲ့သူကိုလည်းမဟုတ်ဘူးလို့ပြောမိရင်ဆွဆွဲတဲ့ကံထိုက်တယ်အဲ့တော့ဓမ္မမိတ်ဆိုလို့ကျွန်တော်တို့မသိနိုင်တဲ့အရာကြီးကိုမပြောတာအကောင်းဆုံးပဲမပြောတာအကောင်းဆုံးပဲအန္တရာယ်များတယ်ဆိုတော့ကိုယ့်ကကိုယ်ကိုယ်အ
အဆုံးဆုံးလေးကြီးညိုမယ်ကိုမသိတဲ့အရာကိုမသိတဲ့အတိုင်းလေးပဲထားပြီးတော့မှခုနလိုအဆုံးဖြတ်ချက်ချတာတွေကောက်ချက်ချတာတွေကိုမလုပ်သင့်ဘူးဒီလိုမျိုးကျွန်တော်တို့မြင်ရမယ်အဲ့ဒီလိုမျိုးဘယ်သူကတော့သောတာပန်ဘယ်သူကတော့အနာဂံယဟန္တာဆိုတာမြတ်စွာဘုရားရှင်ရှိနေတော့အဂ္ဂတဝကကြီးတွေတော့မပြောဘူးဖယားဟိုပြိဋ္ဌာန်ကြားမှာမြတ်စွာဘုရားဝယ်မေးပြီးတော့မှဖယားကတော့ပြောတာအဲ့တော့မှဒီပုဂ္ဂိုလ်ကသောတာပန်ပဲဘယ်လိုရောက်သွားပြီပါညာဒီလိုပဲပြောတာအဲ့တော့အဂ္ဂတဝကကြီးပြိဋ္ဌာန်ပြီးတာပတ္တအဂ္ဂတဝကကြီးတွေမပြောခဲ့တာကိုကျွန်တော်တို့ဘာလို့ပြောမလဲအဲ့ဒါကြောင့်မလို့ဓမ္မမေစုလို့အကျိုးမရှိဘူးဒါကြောင့်မလို့သူတစ်ပါးအပေါ်မှာကောင်းသည်ဆိုးသည်ဆုံးဖြတ်ခြင်းသည်အကျိုးမရှိဘူးဆိုတာလေးတစ်ချက်ကိုကျွန်တော်တို့ဒါကဒီကနေတန်ဝေအသင်္ကန်းစာယူကြရမှာဖြစ်ပါတယ်နောက်တစ်ခုကတော့ဒီ9နဲ့6ကတော့ဒီဝိတ္ထုရဲ့အနှစ်ချုပ်ပေါ့နော်အဲ့တော့မိမိမိုက်မဲမဲမသိတဲ့ပုဂ္ဂိုလ်ကတကယ်လူမိုက်ဖြစ်တယ်မိမိမိုက်မဲမဲသိတဲ့သူကပညာရှိလို့ခေါ်လို့ရခေါ်နိုင်သေးတယ်ပေါ့ဆိုပြီးတော့မှဒီအောက်မှာလည်းပဲအဲ့ဒီမိမိမိုက်မဲသိတဲ့သူဟာသိတဲ့အတွက်မလို့အကုသိုလ်တွေအချို့ကိုတတ်တာခွင့်ရှိတယ်ဥပမာဆိုလို့ရှိရင်အဲကျွန်တော်တို့အရင်တော့ပေါ့နော်ဓမ္မစာပေတွေမလေးလာခင်ကသိတဲ့အသည့်ပေါ့ဟိုဆိုပါဆိုအရက်တောက်တယ်ဆိုပါဆိုအရက်တောက်တာကိုကောင်းဟိုမကောင်းလို့သိတဲ့သူနဲ့ကောင်းမှမသိမကောင်းမှမသိတဲ့သူနဲ့နှစ်ယောက်ရှင်လာလို့ရှိရင်ဘယ်ပုဂ္ဂိုလ်ကအကုသိုလ်ကြီးလဲလို့မေးလို့ရှိရင်ဘာမှမသိတဲ့သူကအကုသိုလ်ကြီးတယ်လို့အခုဆိုဖြေနိုင်ပြီပေါ့နော်အရင်တော့ဆိုမသိလို့လုပ်တဲ့သူကတော့မသိလို့လုပ်တဲ့သူကတော့အပြစ်နည်းလိုက်မယ်လို့ထင်တာတကယ်တမ်းတော့မသိလို့လုပ်တဲ့သူကအပြစ်ပိုကြီးတယ်ဘာဖြစ်လဲဆိုစဉ်းစားကြည့်မယ်ကျွန်တော်တို့အဲအရက်တောက်တာဒီတူရာမေရာအရက်တောက်တာဒီကျွန်တော်တို့မကောင်းဘူးနော်၅ပါးသီလထဲမှာလည်းပါတယ်နော်ဘဝအဆက်ဆက်မှာကျွန်တော်တို့ကံမကောင်းရင်ဒွိဟိတ်ပုဂ္ဂိုလ်တွေဖြစ်မှာတရားမရဘူးအဲအရက်တောက်တဲ့ပါဏာတိပါဒကံအကျိုးပေးလို့ရှိရင်လူပြန်ဖြစ်တော့အဲနော်ဟိုဉာဏ်ရင်မပြီးတဲ့သူတွေပါလိဖြစ်တာလေဖြစ်တော့အဲ့လိုမျိုးသိတဲ့ခါကျတော့ဓမ္မမိတ်ဆွေတို့ကျွန်တော်တို့အရက်ဆိုင်တဲ့သူဆိုပါစို့ကျွန်တော်ဆယ်ကတောက်ကျင်လေးပေါ်လို့ချင်းကျွန်တော်၃လေးကတော့ short ဖြစ်သွားမှာသိကြတယ်ဘာလို့ဆိုကိုကမကောင်းသိတဲ့ခါကျတော့မကောင်းသိတဲ့ခါကျတော့အချိန်ရည်အတွက်လည်းယော့သွားတယ်ဆယ်ကလုံးချင်း9ခါလောက်ပဲလုံးရင်လုံးတော့မယ်9ခါလောက်ပဲလုံးရင်လုံးတော့မယ်မကောင်းလို့မသိတဲ့သူကဆယ်ကလုံးချင်းဆယ်ကလုံးချထားလိုက်မှာပဲဒီလိုမျိုးသဘောရှိတယ်ဒါကြောင့်မလို့ကျွန်တော်တို့မကောင်းလို့သိထားတာဒီတော်တော်လေးကိုမှအဲ့အကုသိုလ်ကိုမပယ်နိုင်သေးဘူးဆိုရင်တော့မှတော်တော်လေးကိုမှကျွန်တော်တို့ရော့ပါသွားစေနိုင်တယ်နောက်တစ်ခါစေတနာအားလဲရော့တယ်အာရပါရကြီးမလုံတော့ဘူးကိုကမကောင်းမင်းကြီးတိနေတဲ့ခါကြတော့ဟိုမိခဲကိုကင်တယ်လို့ပေါ့မိခဲကိုပူမန်းမတိတဲ့ကောင်အာပါကန်ပူမန်းတိတဲ့ခါကျတွန့်ဆုပ်တွန့်ဆုပ်ဖြစ်နေကင်ရမှာပူမန်းတိနေတော့ကင်ကျင်တယ်ဆိုရင်တော့မှကင်ရမှာတွန့်ဆုပ်တွန့်ဆုပ်ဖြစ်တယ်အဲ့လိုမျိုးပဲအခုကျွန်တော်တို့အဲ့ဒါပရိယတ္တိစာပေတွေလေ့လာကြတဲ့ခါကျတော့ဘေဟာမကောင်းဘူးဘေဟာကောင်းတယ်တိတဲ့ခါကျတော့မပယ်နိုင်သေးတော့လဲပဲကျွန်တော်တို့မကောင်းမှုနဲ့ပတ်သက်ဆုပ်နေတယ်တွန့်ဆုပ်တယ်အရင်အားမပါတော့အကျင့်အရေးအတွက်တွေလည်းနေသွားတယ်စေတနာအားတွေလည်းယော့သွားတယ်ဒါဒီကျွန်တော်တို့အတွက်အဲစာပေတင်ကြရခြင်းအတွက်အလွန်ကောင်းမွန်တဲ့အကျိုးကျေးဇူးလို့ဓမ္မမစီလို့ကျွန်တော်တို့မြင်ကြရမှာဖြစ်ပါတယ်ပေါ့ဒါကကျွန်တော်တို့အဲ၄ခုမြောက်ဂန္ဓိပေတကဆောရဝတ္ထုအနေရရှိတဲ့ဘဝသင်ခန်းစာတွေဖြစ်ပါတယ်ပေါ့အဲ့တော့အဲဒီနေ့ကတော့ဒီလောက်နေပဲနားလိုက်တာကောင်းမှထင်တယ်ကျွန်တော်တို့ကကျွန်တော်ခုနဝတ္ထုတောင်ပြင်ထားတာเนาะအဲခုနဝတ္ထုပြင်ထားတယ်ဒါပေမဲ့အခုအချိန်လည်းပြည့်သွားတော့ဓမ္မမစီလို့ဒီလောက်နဲ့ပဲကျွန်တော်နားလိုက်ပါမယ်ဓမ္မမိတ်ဆွေတို့ဒီကနေ့ကျွန်တော်တို့သင်ကြားပို့ချတဲ့ဒီဓမ္မပဒဒေသနာဘာလဝက်လာဂါရာတော်မြတ်ဝိထုများကိုနာယူကြီးနာယူခြင်းအပြင်ဓမ္မမိတ်ဆွေတို့စီမှာဓမ္မတုတ္တရတ္တာတွေရရှိပါသေးလို့ဆုတောင်းနေဒီနေ့သင်ခန်းစာကိုဒီမှာပဲညီကုန်းချုပ်ခွင့်ပြုပါအားလုံးကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဆရာတင်နန်းသားဓမ္မမိတ်ဆွေသူတော်ကောင်းများနဲ့ဆရာတော်ရှင်သူမြတ်တို့ဗျာယနေ့38ကျင်းမြောက်និកាយဝေဒကုတင်နန်းဓမ္မပရပို့ချမှုပြီးဆုံးပြီဖြစ်ပါသဖြင့်ဗုဒ္ဓသာသနံစိရန်တိတ်တထု၃ညရွတ်စုပူဇော်ခြင်းအမြပေးဝေခြင်းများဆောင်ရွက်၍ရုပ်သိမ်းပေးနိုင်ပါရန်လေးမြတ်ယုတိစွာပန်ကြားအပ်ပါသည်ရှင်ဘုရားဘုရားသာသနာ့တန်တေတိဘုရားသာသနာ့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 
Thank you so much. See you so. Thank you so much, Pa. Is it the matter, Jay? Okay. Is it the matter, Kaji? ညာကြီးတိလိုက်ရတယ်เนาะညာကြီးတိလိုက်ရတယ်တံဘူးညာကြီးအရင်တိထားတာထက်ကျမတို့တိနေတာတွေထက်ပိုတိလာတယ်ဒါသင်ခန်းစာတွေထဲမှာပါသွားတာနော်ဟုတ်ကဲ့ဆရာမ